say I do a jai go night you song a go me ta ve nyan no swan di ta ve nyan a swan dong ma jang a mya we ne chu lu se ma ne ma na tat do a chi ma le vi shi se pye yue Pari Nibbana Sandhi Dayang Deyu Sa Pong Kong Aru Piyadi Tadu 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 Tomorrow, Samya na, she said they yao be chin, no? She said they be doa, no? Or she said ne bo. She said ne, na tong ne konaku, no? Na tong konaku me gongli, ke buzo ji yao ma shi. So in นิพพานติติงคตอติงคตเตยานะမျိုးริมีติอคังกันตาริปาวินีติโกปิสิวะอญญะภิสุบาสุจมารุอะหะติเบปိုင်းกะนิชูอะมะเลติกาลิกะเบบ่ဟုတ်တယ်လားติกาลิกะอะยะစိတ်စိတ်တဲ့ယုံနိဗ္ဗာန်ဆိုတဲ့ပရမတ္ထတရား၄ပါးမှာတင်ခတအတင်ခတခွေယိနိဗ္ဗာန်ติอတင်ခတတွေပါတယ်နောက်ပြီးတော့ဒီနေရာမှာနောက်တစ်ချက်ကပြောရင်အတင်ခတဆိုတဲ့ဒီနေရာမှာ မိဒီခံခံရပစ္စည်းပဲအမြင်ရဖြေပါဆိုအတင်ခတဆိုတာဘာတွေနဲ့ပြုပြင်ခြင်းမခံရဘူးလေ။ကံစိတ်ဥဒုအစာရှိတည်လို့ဖြင့်အဝိဇ္ဇာတဏ္ဏစတဲ့နဲ့ပြုပြင်ခြင်းမခံရတာအတင်ခတတယ်။ဒါကြောင့်အတင်ခတရဲ့ definition ဘာမှမခဲ့ဘူးเนาะဟလာဥချင်းတေချင်းရဲ့လက်ရင်းတရေခံမှာစာတိပြီးတော့မှထိုတရားရဲ့နောက်ဆက်တွဲအကျိုးရင်းနဲ့အကျိုးဆက်ဆိုလဲအကျိုးရင်းမှာသရမရဏအကျိုးဆက်မှာဒုက္ခဒုက္ခဒုက္ခနတ္တဥပါယတာဟုတ်ပြီနံပါတ်
ကွန်းနှစ်ပိုင်းမှာမမုံပဲဝေးနေရတဲ့အဝေးနေချစ်သူထံလက်ဆောင်ပစ္စည်းပေးလှူတယ်ဆိုရရချစ်တဲ့သူစီမှာလက်ဆောင်ပစ္စည်းပေးလှူတဲ့နေရာမှာကုသိုလ်ရမရဆိုရင်ရလားရလားရတာပဲခုနယဟန်တပါးကိုဆလာချစ်ခင်တဲ့စိတ်နဲ့စွန့်လှူတာမျိုးပုံစံမျိုးပဲဆိုတော့ဒါတနည်းအားဖြင့်ပုံကိုယ်ကိုအကြောင်းပြုပြီးတော့ရာဂဆတဲ့အကုသိုလ်တွေဖြစ်နေရင်လည်းကုသိုလ်ဖြစ်နိုင်တယ်အဲ့ဒါပါလေပကတူပါနေတရတတ္တိနဲ့ဒါနဲ့ဖြေရမယ်ပြီးရင်နေနဲ့လရွှေနဲ့မြဆိုကြရထိုနေနဲ့လာတော့ဖြစ်ပေါ်ရခြင်းအထိကရွှေနဲ့မြမပါဘူးတွေ့လားနေနဲ့လာတော့ဖြစ်ပေါ်လာရခြင်းအကြောင်းဆိုတော့နေလနက္ခတ်တီဖြစ်ပေါ်လာရခြင်းဆိုတော့အဲ့ဒါပါလေကာလရဲ့ပေါ်ဟုတ်တယ်လားဒီနေရာမှာကာလပြည့်ညက်တွေကိုယူရမှာပဲဒါနေနေညဖြစ်ပေါ်လေတကယ်တော့ကျမတို့ဆောက်တဲမှာပါတာကနေလနက္ခတ်တို့ရဲ့ထွက်ဝင်မှုကိုဆွဲပြီးတော့မြင့်မိုတောင်ကိုလက်ရရစ်ဟဲ့လားထွက်တောင်ပတ်ပြီးတော့ဒါမှမဟုတ်လို့ရှိရင်လေနေရဲ့လနှင့်ကက်ကဘာတွေအဲ့ဒါကိုရေးတဲ့အခါမှာနေလနက္ခတ်တို့ထွက်ဝင်မှုကိုဆွဲပြီးတော့ခဏငယ်မှစ၍နေညစသည်ဖြင့်ဖြစ်တာလေဆိုတော့အဲ့ဒါကာလပြည့်ညက်ကိုပဲယူရမှာပဲအဲ့တော့ဆုလို့နေတာဆရာတော်ဖရာတွေကပု္ပ္ပစာတွေထုတ်တဲ့အခါကျရင်မိကွန်းလှအောင်ထုတ်တာမိကွန်းပု္ပ္ပစာထုတ်တဲ့ဆိုတဲ့နေရာမှာစာဖြေသူတွေကိုသိအောင်ပဲထုတ်မလဲမသိအောင်လျှောက်ထုတ်တော့ထုတ်တဲ့အခါကျမတို့မှာဒီဟာကိုပထမဆုံးစစွာဦးဒီလိုမိကွန်းနေလာတဲ့အချိန်မှာကျမတို့တွေဒုက္ခရောက်ကြတာလေမကုဏပြောသလိုဟလာအရှိန်အောင်ဖြစ်ပေါ်ရခြင်းအကြောင်းဆိုဒိတာပြညာမှန်မသိတဲ့အခါမှာဟလာနေထွက်ရရက်ကိုမျက်နှာမူပါလဲနဲ့ဒါတွေလျှောက်ဖြေရတယ်เนาะနောက်တစ်ခါယောက်ျားမိန်းမဖြစ်ပေါ်ရခြင်းအကြောင်းကိုပြောပါဆိုလဲအဲ့ဒါအာဒံနဲ့ဧဝတွေရောဘာတွေရောလျှောက်ရေးတကယ်တော့ဒါတွေကမေးမန်းကိုမသိကြအောင်အခုနောက်ပိုင်းလူတွေကြတော့မေးခွန်းဟောင်းနေပေါ်ကြည်ပြီးတော့နားလည်သွားပြီဆိုအခုဓမ္မမိတ်ဆွေတို့ဆိုရင်အခုကျမတို့ကနေလာလို့ဖြစ်ပေါ်ရခြင်းအကြောင်းဆိုတကယ်တမ်းကိုဒီဟာကိုမသိဘဲနဲ့ဖြေကြရင်ဘာဖြေမလဲနေဒီလာတွေဖြစ်ပေါ်ရခြင်းဆိုတာကဘာကြီးစပြီးတော့ဖြစ်ခါစားမှာဖြစ်တာလေဟုတ်လားကဘာကြီးဖြစ်ခါစားမှာမနော်တလားဒီနေရာမှာကဘာကြီးဖြစ်ပြီးတော့တည်စဲကာလပေါ့ဖြစ်နေစဲဖြစ်စဲကာလတွေမှာဆိုလို့ရှိရင်တကယ်အဖြစ်ကိုပြောမယ်ဆိုရင်ကျွန်တော်တို့ဘုံပိုင်းမှာမှဒီဟာပါတာမဟုတ်ဘူးလားအဲ့ဒီမှာဖြစ်ခါစားအချိန်မှာအလားခုနပြောတဲ့လူတွေကကောင်းငင်မှာသွားလာလှူရှားလို့လည်းရတယ်ကိုရောင်ကွာတွေထွက်တယ်ဟုတ်တယ်လားအဲ့ဒီကနေပြီးတော့နေရထွက်လာပြီးသားပြီဒါပေမဲ့နေကြလို့ရှိရင်နေထွက်ပြီမယ်ညကြလို့ရှိရင်နေရဝင်သွားတဲ့အချိန်မှာဒီလိုအယောင်တွေမျိုးဖြစ်တာရဲရဲမှုဖြစ်စေတာမျိုးဖြစ်ရင်ကောင်းပါပဲလို့တောင်းတလိုက်တဲ့အချိန်သူတို့ရဲ့ဆန္ဒနဲ့အညီဟလားလဆိုတာထွက်ပေါ်လာတယ်ဆိုအဲ့ဒါတွေလျှောက်ဖြစ်ရင်တော့တလွဲတွေယူရဖြစ်မလားမဖြစ်ဘူးလားအဲ့ဒါမျိုးတွေတတိထားရမယ်နားလည်ပြီနော်အခုဆိုရင်တော့ဒီအကျော်ထဲမှာစာကျော်ထဲမှာနည်းနည်းမိလာပြီနော်ဒါဆိုရင်ဒီမမိတ်ဆွေတို့ဒီမှာကျမတို့ကလည်းဘာမဝင်ဝင်အောင်ဖြေရတာလေကဲဖြေပုံကိုတစ်ချက်ကြည့်ပါဦးနေလနေခတ်တို့ညမို့တောင်ကိုလက်ရရစ်ကျမတို့ရဲ့စာအုပ်ထဲမှာနေနဲ့ညဆိုရဲကာလပဲပါတယ်ဟုတ်လားနေလဖြစ်တာမပါတော့ကျမတို့ကဘောင်းဝင်အောင်အတင်းတွန်းတယ်ကဲတွန်းပုံဖတ်ကြည့်လိုက်ဤတွင်တကယ်တမ်းပြောရည်စရာကောင်းလားမကောင်းလားအဲ့ဒါကိုကျမပြောနေတာဟဲ့လားနေနဲ့လားဖြစ်ပေါ်တာနေကမှနေထွက်လို့တကယ်တော့ကျမတို့ရဲ့စာအုပ်ထဲမှာပါတာကာလပြည့်ညက်ပါတယ်ဒိတာပြည့်ညက်ပါတယ်ဟုတ်တယ်လားဒေတာပြည့်ညက်ပါတယ်နေနဲ့လားဖြစ်တာဘောင်းမဝင်ဝင်အောင်ယူရအောင်ကျမရည်တာနော်နေခါမှနေထွက်ရည်တော်လှတယ်ဟုတ်တယ်လားညာကညာခါမှာလာထွက်လာခြင်းဖြင့်နေနဲ့လာတော့ဖြစ်ပေါ်လာပါတယ်ဆိုအဲ့ဒါမျိုးတွေတကယ်တော့မကောင်းမကောင်းဘူးလို့ပြောတာတကယ်မကောင်းမဲနဲ့မဝင်ဝင်အောင်တခါလေဟဲ့လားကျမတို့ဝင်ရဘလို့ခေါ်မလဲတိမ့်သွင်းပြီးတော့ဖြေရတာဖြစ်သွားတယ်နော်ကဲဂျောင်းပိတ်ဖြေတာခေါ်တာပေါ့ကဲ2008မေခွန်းဗုဒ္ဓဘာသာဝင်ကြည့်တတ်တယ်เนาะ
ပထန်းဆက်စွာလည်းဖြည့်တတ်ပြီးခဏခဏမေးလာတဲ့အတွက်နောက်တစ်ခါပရိသတ်သမုပ္ပတ်နီးမှာအင်္ဂါလို့ပြောရင်ဘယ်နှပါလဲ7နှစ်ဒါလည်းတက်သွားပြီဆိုတော့ကိုယ့်ကိုယ်ပဲဖတ်လိုက်တော့เนาะတိတ်အရေးမကြီးဘူးကဲနံပါတ်2ပု္ပ္ပာအဲ့တော့မိကောမှာအပေါင်းအသင်းမကောင်း၍ဆိုတော့အပေါင်းအသင်းကိုလိုင်းတိုင်းပုံကိုမဟုတ်ဘူးလားပျက်စီးတယ်ဆိုတာအကုသိုလ်ပဲပေါ့နော်အပေါင်းအသင်းကောင်း၍ဆိုတာလည်းပုံကိုပဲဒီနေရာမှာတိုးတက်ကြီးပွားတယ်ဆိုတာကုသိုလ်ဆိုတာပုံကိုကိုအကြောင်းပြုပြီးကုသိုလ်အကုသိုလ်တွေကိုဖြစ်စေရင်အဲ့ဒါဘာပဲလဲပတ္တုပါနေတရအဲ့ဒါလေးနဲ့ဖြေယုံမယ်ဒါနဲ့နောက်တစ်ပိုင်းကိုကြည့်လိုက်တဲ့အခါအဓိပတိပစ္စည်းရဲ့အမျိုးအစားဆိုတာအဓိပတိပစ္စည်းရဲ့အမျိုးအစားနှစ်မျိုးရှိတယ်အခုတော့လောဆယ်မှတ်ပေါ့နော်အာယုန်နေဘက်ကနေအကြီးမှုဖြစ်ရင်အာရမနာဓိပတိနောက်တစ်ခါစန္ဒာဓိပတိစိတ်တာဓိပတိဝရိယာဓိပတိဝီမန္တာဓိပတိလို့ကျမတို့ပူဇော်နေတယ်အဲ့ဒီအဓိပတိကသဟဇာတာဓိပတိဒါဆိုအဓိပတိဒီနှစ်မျိုးရှိတယ်အာယုန်နေထဲမှာကိုယ့်ပေါ်မှာလွှမ်းမိုးသွားတဲ့အာယုန်မျိုးဆိုရင်အာရမနာဒီအခန်းထဲမှာဆိုရင်ကြည်စရာရူပယုန်နေအများကြီးရှိတယ်အဲ့ဒီရူပယုံမှာမှဆိုပါစို့မြတ်စွာဘုရားကြောင်းဆောင်ဖူးလိုက်တဲ့အချိန်မှာဖရာရဲ့အစင်းတည်ကျမတို့လွှမ်းမိုးသွားရင်အဲ့ဒါအာရမဏဓိပတိပဲအတန်နေဘေးမှာရှိနေပေမဲ့စာတင်နေတဲ့အတန်တည်အလုံးကိုလွှမ်းမိုးတယ်အဲ့ဒါအာရမဏဓိပတိပဲနော်ဒါကြောင့်အင်မတန်ဟိုကောင်းမွန်တဲ့တနည်းအားဖြင့်ပြောအိဋ္ဌအတိအိဋ္ဌဖြစ်တဲ့အာယုံများသည်တတဝါရဲ့စိတ်ကိုအာယုံဆိုတာစိတ်ကိုဆွဲဆောင်နေနေရအဲ့ဒီလိုလွှမ်းမိုးရင်အာရမဏဓိပတိအောင်ကျမတို့ရဲ့တန်တန်မှာစိတ်နဲ့စိတ်တသိက်ဆိုရှင်တွဲတဲ့နေရာမှာစိတ်သည်ဥစည်းကောင်းဆောင်စိတ်ရဲ့စိတ်ထဲမှာစိတ်တသိက်တွေပါတဲ့နေရာမှာစိတ်တသိက်ထဲမှာဝရိယစိတ်တသိက်တို့စန္ဒစိတ်တသိက်တို့ပညာတော့အမြဲတမ်းမပါအောင်အဲ့ဒီလို၄ပါးဖြစ်လာအဲ့ဒီ၄ပါးသည်အတူတကွဖြစ်တဲ့အခါမှာစိတ်ကဥဆောင်နေရင်ကျန်တာသည်အတူတကွဖြစ်ပြီးနောက်လိုက်လိုက်ရတယ်ဒါကိုသဟဇာတာဓိပတိလို့သုံးတယ်အဲ့ဒီထဲမှာစန္ဒကသိက်ပြီးတော့ငါစာမေးပွဲအောင်ကုန်အောင်ရမယ်ဒီစာမေးပွဲဖလားဓမ္မမေးရှိလို့စာမေးပွဲခန်းနဲ့ဝင်နိုင်တဲ့အထိစာသင်ပေးနိုင်ရမယ်ကျမဘက်ကဆိုလေဒါစန္ဒထားတယ်ဘာတွေဖြစ်ဖြစ်နေကောင်းကောင်းမကောင်းကောင်းဒါကိုရအောင်လုပ်မယ်ဆိုအဲ့ဒီစန္ဒဥဆောင်လိုက်ရင်ကျန်တာတွေကနောက်လိုက်ပြန်ဖြစ်သွားတယ်အတူတူစာမေးပွဲအခန်းနဲ့ရောက်တဲ့အထိကျမတို့ဒီပြီးဒီမှာစာမေးပွဲအောင်မြင်တဲ့အထိဓမ္မမေးရှိလို့ဘက်ကလည်းစူးစမ်းကြမယ်ဆိုရင်ဝရိယဥဆောင်ရင်ကျန်တာတွေကနောက်လိုက်တယ်ရွေးတခါတလေကြရင်ပညာဥဆောင်သွားတယ်ဒါဆိုရင်လဲကျန်တာနောက်လိုက်ဆိုတော့စန္ဒာဓိပတိစိတ်တာဓိပတိဝရိယာဓိပတိဝီမန္တာဓိပတိအဲ့ဒီအဓိပတိ၄ပါးဒီအတူတကွဖြစ်ခြင်းအပြင်ကျေးဇူးပြုရင်သဟဇာတာဓိပတိလို့သုံးတယ်အာယုန်နေဥစီရင်အာရမဏာဓိပတိအတူတကွဖြစ်ခြင်းအပြင်ကျေးဇူးရင်သဟဇာတာဓိပတိကိုအဓိပတိကိုပြောတဲ့အခါမှာစัจ ජ ဝရမင်းဥပမာပြောတယ်ဟုတ်တယ်လားစัจ ජ ဝရမင်းတို့ဒီတပားဥဆောင်ရင်ကျန်တာဒီဥဆောင်လို့မရအောင်နောက်လိုက်ပဲဖြစ်ရတယ်လောကမှာစัจ ජ ဝရမင်းဒီတစ်ခုပဲဖြစ်တယ်လို့အဓိပတိတရားဒီလည်းတပားပဲဖြစ်တယ်ကျန်တာဒီနောက်လိုက်ဖြစ်ရမယ်နားလည်ပြီနော်အဲ့ဒါလေးကိုမှတ်မိရင်အဓိပတိပစ္စည်းရဲ့အမျိုးအစားကိုပြောပါဆိုရင်အာယုံဖြစ်နဲ့အချီးမူဖြစ်ရင်အာရမနာဓိပတိဒါလားအတူတကွဖြစ်ခြင်းအပြင်အချီးမူဖြစ်ရင်သာသာတာဓိပတိဒါလေးမှတ်မိရင်တော့ပါပြီเนาะကဲဒါကြုံလုံးနေကဲလာပြန်มาပါပြီနံပါတ်3ဖတ်ပါအောင်ကဲဒါအရှိရဲ့အနောက်ရဲ့ခေါ်တော်တမန်ရခြင်းအကြောင်းဆိုရင်အဲ့ဒါပါလေဒီတာပြည်ကဲတပါးမိတ်ဆွေတို့ဘလို့ဖြေကြမလဲနေလာနေခတ်တို့ဖဲ့ဝင်ရာကိုဆွဲပြူ၍ရှေ့အရက်စသည်စခေါ်တော်တမန်ရခြင်းဖြစ်ပါတယ်ဘာပြည်ညာလို့ဖြေမလဲဒီတာပြည်ညာအထပြည်ညာအဲ့ဒါလေးဖြေရမှာအဲ့ဒီနှစ်တော့ကဆိုလေမတိကြတဲ့အခါအဲ့လိုပဲပေါ့နေထွက်ရာရက်ကိုမျက်နာမူပါနေထွက်ရာရက်ဒီအရှိရက်နေဝင်ရာရက်ဒီအနောက်ရက်ဒီလျှောက်ဖြေတော့အမှားတွေပဲပေါ့တကယ်တော့ကျမတို့ရေးရမှာဒိတာပညာဒါပဲရေးရမယ်ဟုတ်ပြီနော်နောက်တစ်ခါတတ္ထပညာတို့တွင်နဲ့
အခုနအဋ္ဌပညတ်ထဲကမေးသွားတာတဒ္ဒပညတ်တို့တွင်မဟာပထဝီမြေကြီးမြင့်မို့တောင်တို့သည်မိတိတဒ္ဒပညတ်အမျိုးအစားတွင်ပါသည်နည်းဆိုမဟာပထဝီမြေကြီးသည်နှစ်ဖြတ်ဖြတ်လို့ရလားဘယ်လိုဖြတ်မလဲမဟာပထဝီရတခုမြေကြီးရပထဝီဆိုတာရှိလားရှိတယ်မြေကြီးကမရှိဘူးဆိုတော့ရှိမရှိဒါသိရတယ်မြင့်မို့တောင်ဆိုရင်မြင့်မို့ကလည်းမရှိတောင်ကလည်းမရှိမရှိမရှိဒါလို့ဖြေရတယ်နားလည်ပြီနော်ဒါကြောင့်မြေတို့ရေတို့ဘာတို့စီမရှိဘူးနော်မြေရေလေမိမရှိဘူးရှိတာကပထဝီအာဘောတေဇောဝါယောရှိတာနော်မတူဘူးနော်အဲ့ဒါသိရမယ်နော်တော်တော်ကြာမြေရေလေမိကရှိတယ်ထင်နေဦးမယ်ရှိဦးနော်သဘောပေါက်လားဘာပဲရှိလဲပထဝီမြေကြီးလို့ပြောလိုက်ပေမဲ့ပထဝီမြေကြီးမှာမြေကြီးဆိုတာဒီပထဝီဓာတ်လွန်ခဲ့တာတကယ်တော့မြေကြီးမှာအဝိနေဘောကယုတ်ရှိပါရှိတာမဟုတ်ဘူးလားမြေကြီးဆိုတာတကယ်တော့မရှိဘူးနားလည်ပြီနော်မာတာပြောတဲ့သဘောထင်ရှားလို့ပထဝီနဲ့တင်စားပြောတာပထဝီမြေကြီးမြေကြီးထဲမှာပထဝီတစ်ခုတည်းရှိတာလားအဘောတွေတေဇောတွေဝါယောတွေဝဏတွေကဏတွေရတ္တတွေဩဇာတွေအဲ့ဒါကိုအာယုံပြုတ်နော်ဒါကြောင့်မြေကြီးသည်ပရမတ်လားပြဉ္ညာလားပြဉ္ညာပထဝီသည်ပရမတ်လားပြဉ္ညာလားအဲ့ဒါမှရှိမရှိဆိုတာပရမတ်နေနဲ့ရှိတာမရှိတာကိုပြောတာနော်ဘယ်လိုမျိုးရှိတာမရှိတာမို့အဲ့ဒါမှဓမ္မမိတ်ဆွေတို့မှန်အောင်ယူတတ်မယ်နေမို့ဆိုအမှားတွေဖြစ်မယ်နော်ဒါသိရမယ်ကဲ2009တနွေငင်းတစင်ပါဟုသောစကားအရာတနွေငင်းတစင်ပါဆိုရဲကဝတ်ຫນွယ်နဲ့ယူရဲဆိုတာသိရမယ်အရင်တော့ကတော့မသိနိုင်ကြဘူးပေါ့နော်တနွေငင်းတစင်ပါဆိုရင်မေးတိုင်းမေးတိုင်းဝတ်နဲ့စဉ်းစားမယ်လို့အမှတ်ထားလိုက်တော့နော် revision အနေနဲ့ဝိနည်းစဉ်းစားရင်တဏ္ဍငင်တစင်ပါမှာဘာကိုယူထားလဲလို့ကြည့်လိုက်တော့အဝိဇ္ဇာလို့ယူထားတဲ့အတွက်ကြောင့်အဝိဇ္ဇာကိုလိုင်းတားရင်အဝိဇ္ဇာဒီဘာဝတ်လဲစဉ်းစားလိုက်ကိလေသာဝတ်ဆိုရင်သူ့ယူလို့ရှိရင်သူ့ကိုယူလိုက်ရင်သူ့နဲ့ကိလေသာချင်းမျိုးတူလာတော့ဘာနဲ့ပါပါလဲတဏ္ဍနဲ့ဥပါဒံပါလာမဒါပဲဖြစ်ရမှာအဲ့ဒါကိုမသိကြတဲ့အခါဓမ္မမိတ်ဆွေတွေကတနာဖို့ကောင်းတယ်ဘလို့ဖြစ်လဲဆိုရင်အဝိဇ္ဇာကိုယူလေမိတိတရားပါလာတဲ့နည်းဆိုအဝိဇ္ဇာကိုယူလေသင်္ခါရဝိညာဉ်ဏ်ယုတ်တလာယရဏဖတ်တာဝေဒနာအဲ့ဒါတွေအကုန်ရှောက်ဖြေတယ်အဲ့လိုယူလို့မရအောင်သူကဝတ်အနွယ်နဲ့တစ်နွယ်ငင်းရင်တစင်ပါတယ်ဆိုသူအနွယ်ချင်းသာပါတယ်လို့ဖတ်ရင်အဝိဇ္ဇာကိုယူလင်သူနဲ့ကိလေသာဝတ်ချင်းတူတော့တဏာနဲ့ဥပါဒံပါလာပါသည်ဒါပဲဖြေမှာအမှတ်ပြရမယ်နော်ကဲနောက်တစ်ခုကလိုင်းတားထားစေခြင်းနဲ့ရှင့်အနေရောင်နဲ့တားပြီးဆက်တားပေးပါမယ်ပတိစ္ဆသမုပ္ပတ်စေယဟဤတေယကိုကျမတို့သင်ပြီးသားပါပတိစ္ဆသမုပ္ပတ်ဤတေယကိုလို့ပြောရင်လောကီ87စေတသိက်52ပရိစ္ဆာသမုပ္ပတ်ဆိုတာចောင်းជိုးဆက်တဲ့နေရာမှာចောင်းជိုးဆက်တဲ့နေရာမှာဘာသစ္စာနဲ့ဘာသစ္စာចောင်းជိုးဆက်တာလဲဖြေရင်လွဲအောင်မှန်အောင်ဖြေရမယ်အចောင်းជိုးလို့ပြောတဲ့အတွက်သမုဒိယသစ္စာနဲ့ဒုက္ခဒုက္ခသစ္စာနဲ့သမုဒိယဆိုအကျိုးအကြောင်းကြီးဖြစ်နေမှာပေါ့ပရိစ္ဆာသမုပ္ပတ်ဆိုတာအចောင်းជိုးဆိုတော့သမုဒိယစင်းရဲចောင်းတရားတွေနဲ့စင်းရဲခြင်းတရားတွေပဲလဲနေတာအဲ့ဒါကိုစေယဟလဲတယ်လို့သုံးတာစေယကြောင့်တရားတွေမှာဓမ္မမိတ်ဆွေများတဏှာမပါဘူးလားစေယကြောင့်သမုဒိယတစ္ဆာဆိုတာတဏှာမဟုတ်ဘူးလားတဏှာဆိုတာဘာဝတ်လဲကိလေသာလောဘလေကိလေသာဝတ်ဆိုတဏှာပါလာရင်ဥပါဒံလည်းပါမယ်အဝိဇ္ဇာလည်းပြန်ပါမယ်ဟုတ်တယ်လားဒါကြောင့်အဝိဇ္ဇာပစ္စယဆိုစလိုက်တာ ਨੇ ပုပ္ပန္တဘဝစကြည်ဝိဇ္ဇာမူလကပုပ္ပန္တဘဝစေတဏှာဆိုတာဆွဲလိုက်တာ ਨੇတဏမူလကအပရန္တဘဝဆက်ဆိုပြီးတော့သွားတာဒီကိလေသာဝကမ္မဝဝိပါကဝဒီလိုသွားနေတာဝတ်လေတာမဟုတ်ဘူးလားဒါကြောင့်အခုဒီနေရာမှာတနွယ်ငင်တစင်ပါလို့ပြောရင်ဘာဝတ်လဲဆိုတာသိချလိုက်ရှာလိုက်နော်အဲ့ဒါကိုကြည့်ပြီးတော့မှဖြေရမယ်သင်္ခါရလို့ပြောရင်ဘာပါမလဲကမ္မဘဝပါလာမှာပေါ့ဝိညာဉ်ဏ်ယုတ်တလာရဏဖတ်တဝေဒနာတွေဖြစ်လာရင်ဘာပါမလဲဥပပတ္တိဘဝဆိုရဲဇာတိဇရဒါဆိုဝိညာဉ်ဏ်ယုတ်တလာယတနာဖတ်တဝေဒနာတွေရနေသည်မြသည်ဇာတိတွေဖြစ်နေသည်မြသည်ဇရာနဲ့
ဒါပဲဆိုတော့အဲ့ဒါဒီဘာလဲဧဝမေတ္တကေဝလတ္တဒုက္ခခန္ဓာတ္တပဲမဟုတ်ဘူးလားတဆကြဝရိမင်းကြီးရဲ့ဝိညာဉ်ဏယုတ်တ္တလာရဏဖတ်တဝေဒနာကြီးရနေလဲစရာမရဏကြုံမှာပဲဟုတ်တယ်လားဟုတ်လားတထေကြီးရဲ့ဟလာဝိညာဉ်ဏယုတ်တ္တလာရဏဖတ်တဝေဒနာကြုံလဲစရာမရဏကြုံမှာပဲစင်ရသားတယောက်လဲဒီတိုင်းပဲခွေးတကောင်လဲဒီတိုင်းပဲနတ်တပါးလဲဒီတိုင်းပဲဆိုရနေသည်များခန္ဓာမှန်သည်များသည်ဒုက္ခကြီးပဲမဟုတ်ဘူးလားအဲ့ဒါတွေအကုန်လုံးရဲ့အကြောင်းသည်သမှုရရောဟောဒီသမှုရရဆိုတဲ့အကြောင်းပရိစ္ဆသမုပ္ပတ်ဆက်ရဟလေတဲ့နေရာမှာဘာတစ္ဆာတွေလဲနေလဲသမှုရရနဲ့ဒုက္ခသမှုရရတစ္ဆာလောဘစေတသိက်ဟုတ်လားရှင်ဒုက္ခတစ္ဆာကလောကီစိတ်81ကဲလောဘကျင်သောစေတသိက်51ကဲယုံနဲ့78ဆိုနှစ်ခုလဲပေါင်းလိုက်ရောပရိစ္ဆသမုပ္ပတ်ဆေယဟဤတရေကိုမှလောကီစိတ်81စေတသိက်52ယုံနဲ့မှတ်မိသွားရင်ရသွားပြီရပြီနော်ပဋ္ဌာန်းဤတရေကိုမှစေရှိစေကိုစေတသိက်50နှင့်98နိဗ္ဗာန်ဤနဲ့တဏီပညာဏယုတ်ဒါဆိုပိုင်လာပြီเนาะဒါသိနေရမယ်ကဲဒါဆိုရင်နံပါတ်1ပု္ပ္ပာဖတ်ပါအောင်ရှင်အာရမနာအဓိပတိပစ္စည်းတရားကကျေးဇူးပြုရမှာပါဝင်တဲ့ပရမတ်ဆိုရင်တော့ဓမ္မမိတ်ဆွေတို့မှမတင်ရသေးတော့ဘယ်ဖြေရမယ်ဘယ်ဖြေတတ်ဘူးဆိုအဲ့ဒီတပု္ပ္ပာလှူလိုက်ရမှာပဲဒါပေမဲ့အချိန်မီသေးတော့ကြက်ချင်တပါဆိုရင်ဟဲ့လားဘာဝမအမှတ်မလွတ်ပေးချင်ကြက်ချင်တရားနဲ့ကြက်လို့ရတယ်ဟုတ်ပြီနော်လွတ်လိုက်ရင်လည်းလွတ်လို့ရတယ်ဘာလို့ဆိုဒါတွေကအသေးစိတ်မှမတင်ရသေးတာဒါဆိုနောက်တစ်ပိုင်းကတော့မလှူနိုင်ဘူးယူမယ်နော်နန္ဒီနန္တရားတိနန္တရားအာဆိုတော့နန္ဒီနန်အာကျေးဇူးပြုရမှာပါဝင်တဲ့ပစ္စည်းများမှာနန္နံတေတံနဝိကဘယ်နှပစ္စည်းရအရှိပြောမယ်နန္ဒရာသမနန္ဒရာအာတိဝေနာအဲ့ဒါမှန်အောင်ဖြေအောင်6ပစ္စည်းရဟုတ်ပြီနော်နံပါတ်3ပညာဤသဘောတော်ကိုအဘိဓမ္မာပညာရှင်ပီပီနားလည်အောင်ရှင်းပြ၍ဆိုတော့ပညာဤသဘောတော်ဆိုတာဘာကိုပြောတာလဲပညာရဲ့အတိတ်ပဲကဲပညာဆိုသည်မှာအဲ့ဒါပညာကြီးလားပညာရဲ့အတိတ်ပဲလားအဲ့ဒါအထပညာအတိတ်ပဲပညာဆိုသည်မှာအမျိုးမျိုးအစအစညာပြတော့နမတက်ပြီစေအတော်တရားအဲ့ဒီပညာထဲမှာမှအထနဲ့တတ္တကြမှာသူတစ်ပါးနားလဲအောင်နေပါမှာမဟုတ်ဘူးလားဟုတ်ပြီနော်ကဲပြီးတော့မှအဲ့ဒါဟိုတဲ့အဘိဓမ္မာပညာရှင်ပြီပြီနားလဲအောင်ရှင်းမှာဆိုပညာကိုလည်းသူရှင်းထားတယ်ဒီမှတ်စုထဲမှာအထရောတတ္တတွေရောသူရှင်းထားတယ်ရှင်းလဲရှင်းပေါ်ရပါတယ်နော်အောက်ပါတို့ရဲ့ပညာအမိကိုလည်းဖြေဆိုပါဆိုတော့ဘာပညာလို့မမေးနှစ်မျိုးစလုံးဖြေရမှာမဟုတ်ဘူးလားဒါဆိုရင်ယဟန်လို့ပြောလိုက်ရင်ဘလို့ပေါ်လာလဲပုံတရံကြီးပေါ်လာတယ်အဲ့တော့ပုံတရံကြီးပေါ်လာတယ်ပုဂ္ဂိုလ်ကြီးရောပေါ်မလားဟုတ်လားပုဂ္ဂိုလ်ကြီးပေါ်လာမယ်ဆိုရင်ဥပါဒာပညာပေါ်ဥပါဒာမှာမှယဟန်လို့ပြောရင်အမျိုးသားလားအမျိုးသမီးလားအမျိုးသားပုံစံပေါ်လာရင်ဇာတိပညာကောမဟုတ်ဘူးလားအဲ့ပုဂ္ဂိုလ်လည်းဖြေလို့ရတယ်အဲ့ဒါလည်းဒါမှမဟုတ်လေဥပါဒါလို့ဖြေရောမရဘူးလားကဲယဟန်ဆိုရင်တတပညာကိုသွားရင်ဘယ်နှလုံးဖြတ်မလဲဖြတ်လို့မှမရတလုံးနဲ့ဆိုရင်တကယ်ရှိလားမရှိဘူးဆိုရင်အဝိဇ္ဇမာနာတိအဲ့လိုစဉ်းစားနေတည်နေတာနော်ကဲနောက်တစ်ခုသွားရင်တွန်းလဲလို့ပြောရင်စိတ်ထဲမှာဘလို့ပေါ်လာလဲတွန်းလဲပုံကြီးပေါ်လာတယ်ဆိုအကောင့်ထဲ drug ဝတ္ထုကြီးပေါ်လာတယ်ဆိုတော့ဝဟရထကြီးပေါ်လာတယ်ဆိုအဲ့ဒါဘယ်ထဲကပေါ်လဲပုံတရံကြီးပေါ်လာရင်တဏ္ဌာနာတိပေါင်းစုထားတာလို့ပေါ်လာရင်တမူဟာပညာကိုပေါ်သလိုရေခွင့်ရှိတယ်ဟုတ်တယ်လားဒါဒီအမှားမှန်နေနဲ့တိကျနောက်တစ်ခါတွန်းလဲကိုပြောရင်နဲ့ဘယ်နှဖြတ်ဖြတ်လို့ရလဲတွန်းနာရဲ့လဲတာတွန်းဆိုတဲ့သဘောတည်ပရမတ်နေနဲ့ထင်ရှားရှိတာပေါ့ဝါယောလေရှိတာပေါ့တွန်းနာတို့ထောက်တာတို့ဆိုရှိတယ်နော်မာလာဆိုရင်ရောရှိပါတယ်ပြော့တယ်ဆိုတာရော
Jo si da, kwe si da, pu la, e la, eh, ara de tri thao no, jan na, cho da, le da, po da, si de no, da bo pao la bi. Da so to na di, si de, le di, ma si so, si, ma si, okay, ya da bi. Now the kua, adu ba kao lu pyo la e ba po la le. A cao yi po la le, ara di si la. เออบ่ปอลาเลยสวยสิล่ะหมอกถ้าสวยเอ้อเบ็ดแท้แท้มั้ยอู้ป่าด่าแท้แท้มั้ยหุล่ะเออน้ามุเลยปงตะแดนนี้ย่อปอลาล่ะถ้าสวยย่อตันฐานะแท้มาบ่อตุบะกองสวยบะเน่แผ่ๆมั้ยอตุบะเยอะกองอตุบะสรเอาสิล่ะไม่สิอกองงาเลยไม่สิไม่สิตะบอบอกพี่เนาะโอเคแกณ2010ผ่าบ่าว อะนี่เมโกสัตตาไปบาเรธรรมมิสุเมียอะนี่มาตณาเนี่ยឧបาระทุอหิงสงผิดจี้อ่ะตณาเนี่ยឧបาระทุมาตณาเนี่ยឧបาระทุมาเป็นឧបาระเลยกามุปาระโอเคโลภจินเตยโกดาเว้ရှင်รู้ยะตณาแลโลเตยโกอ่ะโลภឧបาระเตยาเลกูเด้มาဒိဋ္ဌุปาระติละปุจุปาระอัตตวาทุปาระเดฐิเตยโกสอมะนั้นရှင် ตุเนี่ยโลภจินตุนี่แหละกามุปาทังจินนั้นเสียอ่ะมั้ยสรโลภตนาเนี่ยตบาวะก็โลจินเนี่ยตบออุปาทังก็ซวยแล้นเนี่ยสอซวยแล้นหมู่โลจินหมู่อาจีมาซวยแล้นหมู่ตัวได้ด้วยจ้ะตนาติอาเตเลยหละกามุปาทังอุปาทังก็อาเจสอแกจมารู้จัดตาสู่จ้าสู่ตนาเนี่ยกามุปาทังอุปาทังอทุมาอาเตดอโลจิหมู่ติอา อันนั้นไม่สู้เอาเลยเอาที่จะสาวไม่สู้อ่ะข้องสิเมียนๆสู้เลยอาเตโดโลจิมุติตนามีอิอาชีโดโลจิมุติอุปาทานอกลงนี่โลภอยู่เว้ยเลยตนาสู้ยินแล้วโลภกามุปาทานสู้แล้วโลภมาตบอจินได้ชินน่ะยี้มาเลยอาเตโดโลจิมุติตนามีอิ ยะติกิงะโลจินตองตะมุติตะนามิยะปีนาโซเยตะนะติเสสะมุติปะวะระมิอิตองตะมุชาหวยตะนามิสังชายะมุจองจายะมุ แมชอ๋ออันนั้นอะไรบาดีบาแท้เจ็ดนี่ล่ะตะเกร้อ3ခုလောက်ဆိုရပါပြီမရှိတောင်းတာရှိကြောင်းဒီနေရာမှာသူ့ရဲ့ဟာပြောမယ်ဆိုရင်တော့အရှိကြီးပြောရင်တော့အများကြီးရတာပေါ့တဏှာဆိုတာဝေဒနာရဲ့အကျိုးဥပဆွဲလန်းခြင်းရဲ့အကြောင်းဟုတ်တယ်လားဥပဒံဆိုတာကြတော့တဏှာရဲ့အကျိုး ว่าเยอาจารย์ไอ้เราที่เจ็ดเลยยาบาเลยถ้าเราไม่เก่งผิดไหนหมดเว้ยน้าเลยพี่เนาะพี่อบอวสาเลยติงจินลูกอบอวสาอย่างนี้จริงมั้ยอวิสสาปิสสยาติงคารามาติงคารเราไล่จาไปบาล่ะติงคารปิสสยาวิญญาณนามาติงคารเราไล่จาไปบาล่ะนะครุบ่เนาะตัวอ่ะเมยดาอวิสสาปิสสยาติงคารามาป่าได้ติงคารเยเด้ ติงคาระปิสสยาวิญญาณนามาบาเรติงคาระเยเดติงคาระนะคุโตเยเตยโกเมียวอติติกောက်ပြပါအဖြစ်မကြည့်နဲ့เนาะသဘောနားလဲအောင်ကြည့်ရင်အဝိဇ္ဇာပိစ္ဆေယတင်္ခါရမှာပါနေတဲ့တင်္ခါရသည်အကျိုးတင်္ခါရအကျိုးတင်္ခါရတင်္ခါရပိစ္ဆေယဝိညာဏမှာပါတဲ့တင်္ခါရသည်အကြောင်းတင်္ခါရတခါပြန်ကြည့်ရင်အဝိဇ္ဇာပိစ္ဆေယတင်္ခါရမှာပါတဲ့တင်္ခါရသည်အဝိဇ္ဇာဆိုတဲ့မတိမှုကိုအကြောင်းပြုပြီးဖြစ်လာတဲ့တင်္
အဲ့တော့စဉ်းစားချဆိုသင်္ခါရဆိုတာဘာယူကြရလဲဆိုရင်တကယ်တမ်းပြောရင်ကုသိုလ်အကုသိုလ်စေတနာဘာကုသိုလ်အကုသိုလ်စေတနာလဲထပ်စဉ်းစားရင်ဒီထဲမှာကုသိုလ်တဲကလောကုတ္တရာကုသိုလ်ဆိုရဲမက်မပါလောကီကုသိုလ်ပဲပါတယ်အကုသိုလ်ပါရတယ်ဟုတ်တယ်နော်ဘာဖြစ်လို့လဲဆိုရင်မတိမှုကိုအခြေခံပြီးလုပ်နေတဲ့ကုသိုလ်အကုသိုလ်မှန်သမျှဒီလောကုတ္တရာကုသိုလ်ဆိုရဲမက်တိမတိမှုကြောင့်လောက်တာတခုမှမပါဘာမတိတာလဲဘဝတွေရဲ့အပြစ်ကိုမမြင်တာဘဝတွေရဲ့အပြစ်တွေကိုမမြင်အောင်ဖုံးလွှမ်းတာကိုအဝိဇ္ဇာခေါ်တယ်ဆိုတော့ဘဝတွေလိုချင်ကြတယ်အဲ့ဒီဘဝတွေကိုလိုချင်တဲ့ဘဝတွေမှာမမြင်အောင်ဘဝအပြစ်ကိုဖုံးလွှမ်းထားတဲ့အဝိဇ္ဇာကြောင့်အကုသိုလ်တွေလောက်တဲ့သူဆိုရင်လဲကြည့်ပါဦးအဖေကိုတားပြန်တက်ပလိုက်တယ်အဖေကလည်းယဟန်ဝေအသက်ကလည်း80ကျော်ပြီတားလို့တဲ့သူလည်းအသက်ငယ်တာမဟုတ်40ကျော်ကျော်เนาะသူကတော့လူဝေးအတူတူသမင်းတဝိုင်းနဲ့စားနေရင်းနဲ့အဖေကိုတပ်ပလိုက်တယ်ဟာလာမကျေနပ်မှုကြောင့်ဓာတ်နဲ့ထခုတ်တယ်ဆိုရင်အဲ့ဒါဒီအကုသိုလ်မဟုတ်ဘူးလားအဲ့ဒီအကုသိုလ်ဒီရိုးရိုးအကုသိုလ်တော့မဟုတ်တော့ပါဏတိပါဒမှာရိုးရိုးမဟုတ်တော့ဘူးပိတုဃာတကဆိုရဲအဖေတက်တဲ့ကံကြီးပါထိုက်သွားရင်အဲ့ဒီကံသာကျွလွန်ရင်အဝီစီးကိုကြတော့မယ်အကုသိုလ်ကရုကံကြီးမှန်သူမတိလို့အဲ့လိုတတ်တာပေါ့သိများသိရင်အဖေဖြစ်တဲ့အတွက်ကြောင့်လည်းမတတ်ဘူးသူတေသွားရင်လည်းအဝီစီငရဲကိုကြမယ်ဆိုတာဒါသူသိရင်တတ်မှာမဟုတ်အဲ့ဒါကြောင့်ဘဝရဲ့အပြစ်ကိုမမြင်အောင်ဖုံးထားတဲ့အဝိဇ္ဇာတည်းဟူသောအကြောင်းကြောင့်အပုံညာအဘိသင်္ခါရဆိုတဲ့အကုသိုလ်စေတနာ12ပါးကိုသူကျွလွန်တာမဟုတ်လား12ပါးတည်းကဒေါသအကုသိုလ်ကိုကျွလွန်တာအဝိဇ္ဇာပစ္စယအပုံညာသင်္ခါရသူနည်းကျူစွာပဲအခုကျမတို့ဓမ္မမိတ်ဆွေတို့ကုသိုလ်တွေလုပ်နေကြတယ်အခုကျမတို့လုပ်တဲ့ကုသိုလ်ကတော့ထားလိုက်တော့အဝိဇ္ဇာပပပဲနဲ့လုပ်တာကျမတို့ဟလာရိုးရိုးဒီကောင်းမှုကြောင့်ဟလာဆိုပါဆိုရဲ့ဒီဒါနကုသိုလ်ကြောင့်တထေးကြီးဖြစ်ပြရစီဒီကုသိုလ်ကြောင့်ပညာရှိအမတ်ကြီးဖြစ်ပြရစီဟလာစကြဝဠာမင်းကြီးဖြစ်ပြရစီဆိုလှုပ်ထားတဲ့ကောင်းမှုတွေရောမရှိဘူးလားအဲ့ဒီကောင်းမှုတွေဒီဖြစ်လာတဲ့စကြဝဠာမင်းဘဝနတ်ကြီးနတ်ဘဝတထေးတကြွေဤဘဝကြရင်လဲဇာတိရှိရင်ဇရာမရဏတွေဖြစ်အောင်မယ်တောကပရိဒေဝတွေကြုံအောင်မယ်ဆိုတာမသိအောင်ဘသူကဖုံးထားတယ်အဝိဇ္ဇာဖုံးထားတဲ့အတွက်ကြောင့်ကျမတို့ကအကောင့်ထင်ပြီးတောင်းလိုက်တာအလောင်းကြီးပဲရတယ်ဆိုတော့မိုးကုတ်ဆရာတော်ဘုရားကြီးရဲ့စကားအတိုင်းပဲအကောင့်တွေထင်ပြီးတော့လူဘဝနတ်ဘဝတွေကိုကျမတို့ကောင်းမှုတွေလှုပ်လားမလှုပ်လားပုံညအဘိသင်္ခါရတခါဇံကုသိုလ်တွေရလို့ရှိရင်ဗြမပြည်သွားမယ်ဆိုလဲဗြမပါရိသ္စာဖြစ်ချင်တာလားဗြမပရောဟိတာဖြစ်ချင်တယ်လားမဟာဗြမဖြစ်ချင်တယ်လားဆိုရင်ဇံမာလဲကျမတို့ကမဟာဗြမကြီးပဲငါတို့ကဖြစ်ချင်တယ်กว่าဆိုရင်ပထမဇံကိုပဏိတဖြစ်အောင်လုပ်တယ်လေမဟာဗြမကြီးဖြစ်တော့လေသူလဲနောက်ဆုံးတစ်ချိန်မရဏလာအောင်မှာပဲမဟုတ်ဘူးလားတခါနံပြောက်စေလုံမှုနဲ့ရှင်နဲ့ပြင်စမဇံကုသိုလ်တွေနဲ့အတညတဘဝကိုအကောင့်ထင်ပြီးသွားလိုက်တော့ဟောဇံပြစ်စမဇံကြီးရပြီးကမှဗြမဘဝမှာယုတ်ကြီးပဲရှိပြီးတော့နာမရှိတဲ့ကဗန်900အသက်ရှည်သွားပြန်တော့လေဖျားအဆူဆူလွဲရမယ်ဆိုတာသူမသိလို့အဲ့ဒီဘဝသွားတာပေါ့ဘသူလက်ချက်အဝိဇ္ဇာရဲ့လက်ချက်ပဲယုတ်တယ်မရှိပဲနာရှိတာကောင်းမယ်ထင်ပြီးတော့တခါအရူပဇံနေနဲ့အရူပဗြမဘဝသွားပြန်တော့လေကဗာနဲ့ခြီးပြီးတော့2000 6000 7000 4000 တောင်ရှိတယ်ကဗာဖျားဆူဆူလဲပြီးတော့ပုရုဇဉ်ဘဝနဲ့သွားတော့ရက်ပြစ်ရှစ်ပါးတဲ့ပါသွားတာလေအဝိဇ္ဇာလက်ချက်မဟုတ်လားဒါဆိုရင်အဝိဇ္ဇာပစ္စယအပုံညာပြီးသင်္ခါရအဝိဇ္ဇာပစ္စယကာမကုသိုလ်ရူပကုသိုလ်စေတနာ73ပါးသည်ပုံညာပြီးသင်္ခါရအဝိဇ္ဇာပစ္စယအရူပကုသိုလ်စေတနာ၄ပါးသည်အာနိစ္စအဘိသင်္ခါရဆိုမသိမှုကြောင့်လှုပ်လိုက်တာတွေပြန်ကြည့်လိုက်တဲ့အခါအကုသိုလ်စေတနာ12ပါးကာမကုသိုလ်က8ရူပကုသိုလ်က9အရူပကုသိုလ်က4လောကီကုသိုလ်18ပါးဒါဆိုအဝိဇ္ဇာတည်းဟူသောအကြောင်းကြောင့်ဖြစ်တဲ့သင်္ခါရဆိုတဲ့အကျိုးကိုကြည့်ရင်လောကီကုသိုလ်18ပါးနဲ့အာကုသိုလ်စေတနာ12ပါးလုံးကိုလုံနေတာမှန်သမျှမသိလို့လုံတာမဟုတ်ဘူးလားဒါဆိုရင်အဝိဇ္ဇာကြောင့်ဖြစ်တဲ့အကျိုးသင်္ခါရဆိုဒါကိုကောက်ရပြီညပြီနော်အကျောင်းသင်္ခါရအဲ့ဒါတွေဒီပင်လင်တစ်ချိန်ကအကျိုးသည်နောက်တစ်ချိန်မှာအကျောင်းပြန်မဖြစ်ဘူးလားအဲ့ဒီအကျောင်းဒီကမ္မဝတ်ဖြစ်ပြီလေအဲ့ဒီအကျောင်းကြောင့်ဒီဘက်မှာဘာလာတော့မလဲဝိညာဉ်လာမယ်ဆိုဝိညာဉ်မှာပဋိသင်္ဍေဝိညာဉ်ပုတိဝိညာဉ်တွေလာမှာမဟုတ်ဘူးလားအဲ့ဒီအချိန်မှာလောကီကုသိုလ်18ရှိမယ်
အာဟုသော12ပါးရှိမယ်အာဟုသော12ပါးကြောင့်ဖြစ်မဲ့ပဋိသင်္ဍေဝိညာဉ်သည်အပယ်လေးပုံဟုတ်လားသို့သောအာဟုသောစေဒနာ12ပါးကနေပြီးတော့ဩဒိစ္စကျင်းသောအာဟုသောစေဒနာ12ပါးသည်သာလေအပယ်လေးပုံမှာအပယ်ပဋိသင်္ဍေကိုဖြစ်စေမှာမဟုတ်ဘူးလားဒါဆိုရင်အကျအဝိဇ္ဇာပစ္စယသင်္ခါရတုံးကအာဟုသော12လုံးကောက်ပြီမဲ့သင်္ခါရပစ္စယဝိညာဉ်ထဲမှာပဋိသင်္ဍေဝိညာဉ်ဖြစ်စေမဲ့ထဲမှာတော့အာဟုသော12ထဲကဩဒိစ္စဒီပရိသန္ဓေဂျိုမပေးတဲ့အတွက်ဆက်တပါးပဲကောက်ရတယ်ဟုတ်သလားတခါအဝိဇ္ဇာပစ္စယသင်္ခါရမှာပုံညာပိသင်္ခါရတုံးကရူပကုသို့၅ပါးလုံးကောက်ရတယ်ဟုတ်တယ်လားသို့တော့သင်္ခါရပစ္စယဝိညာဉ်နဲ့မှာရူပကုသို့၅ပါးမှာအဘိညာဉ်တွေပါတွေဖြစ်ခဲ့တာပဲအဝိဇ္ဇာပစ္စယဒါပေမဲ့ဟိုဘက်မှာကျတော့ရူပကုသို့ကနေပြီးတော့ရူပပရိသန္ဓေဖြစ်တဲ့နေရာမှာအဘိညာဉ်ဆိုတာပရိသန္ဓေစိတ်ကိုအကျိုးမပေးတော့အဘိညာဉ်ကျင်ရတယ်ရိုးရိုးပြစ်စမစံငါပဲသွားတယ်အဲ့ဒီအားလေးသင်ရမှာဒါကြောင့်အဝိဇ္ဇာပစ္စယသင်္ခါရမှာပြောချင်တာလောကီကုသိုလ်အကုသိုလ်အကုန်ကောက်အချိုးသင်္ခါရမှာအကုသိုလ်စနစ်လုံးနဲ့ကောက်ရမယ်ကာမကုသိုလ်၈လုံးနဲ့ကောက်ရမယ်ရူပကုသိုလ်၅ပါးမှာမှပြစ်စမစံမှာလေရူပကုသိုလ်၅ပါးဆိုပြစ်စမစံမပါသွားဘူးလားအဲ့ဒီအပြင်အဘိညာဉ်မှာပါတယ်လေရှင်းနေနော်အဘိညာဉ်ကိစ္စတက်တဲ့ပြင်စမဇန်လဲပါမယ်ရိုးရိုးပြင်စမဇန်လဲပါမယ်အရူပကုသိုလ်တွေလဲပါမယ်သို့တော့ပဋိသင်္ဍေကိုဖြစ်စေမယ်ပဋိသင်္ဍေဗုဒ္ဓဝိညာဉ်ကိုဖြစ်စေမယ်အကြောင်းသင်္ခါရလို့ပြောရင်အကုစနစ်ထဲကဩဒိစ္စဖဲသလိုရူပကုသိုလ်၅ပါးလဲအဘိညာဉ်ကိစ္စတက်တာဖဲရင်ကိစ္စပြတ်သွားအဘိညာဉ်ဒီပဋိသင်္ဍေချိုးမပေးဘူးဖြစ်တာပဲတကိုးပဲဖြစ်စေတယ်ရှင်းလားလို့အဲ့ဒါလေးကိုနားလည်အောင်အခုတစ်ချက်နားထောင်ရင်ဟရိစာဖတ်လို့တက်ပြီတကယ်တော့ဒီမေခွန်းဒီအစ်င့်မြင့်နေเนาะမြင့်နာမှဓမ္မမိတ်ဆွေတို့ဒီ level ဒီတိဃာကျော် level လောက်ကိုလာမေးထားတာဒါမဲ့ကျမတို့မှာစောရကတခွင်မရှိဘူးတိဃာကျော်မေခွန်းမှာဖေရတပည့်တော်တို့မဖြေပါဘူးဖေရဆိုအေးမဖြေနဲ့မင်းတို့အမတ်ရော်ပဲဟုတ်တယ်လားအဲ့တော့အခုကျမတို့ကကိုယ့်ရဲ့စိတ်ကိုယောနိတော်ထားမှာမဟုတ်ဘူးလားအော်ငါတို့တီကကြော်မှသိရမှာ哦အခုကြိုသိခွင့်ရတယ်ကျေးဇူးတင်ပါတယ်ဖေယားဟုတ်ဘူးလားအဲ့တော့ကဲဖတ်ကြပြီတော့ဝိဇာပစ္စယသင်္ခါရ၌ပါဝေအဲ့ဒီမှာသင်္ခါရလေးကိုလိုင်းတားလိုက်သင်္ခါရသည်အကျိုးလားအကြောင်းလားဒါကြောင့်ပါတော့အကျိုးသင်္ခါရဤတရေကိုမှာအဲ့ဒါသူကဖြီးပြီးရေးချလိုက်တာတကယ်တိတိကျကျပြောရင်လောကီကုသိုလ်၁၉အာကုသိုလ်စေဒနာ၁၂ပါအဲ့လိုကြီးရေးရမယ်ဟုတ်ပါလားရှင်နောက်တစ်ချက်သင်္ခါရပစ္စယဝိညာဏံတို့၌ပါသောအဲ့ဒီမှာလိုင်းတားမှာသင်္ခါရကိုတားရင်ဘယ်နေရာမှာလဲအကြောင်းသင်္ခါရဤတရေကိုအာကုသိုလ်စေဒနာ၁၂ပါးရဲ့ဘာကိုဖယ်လဲဩဒိစ္စတခါရူပကုသိုလ်၅ပါးရဲ့ဘာဖယ်လဲအဘိညာဉ်ကျင်းတော်ဒါကြောင့်ဩဒိစ္စစေဒနာနှင့်အဘိညာဉ်စေဒနာကျင်းတော်လောကီကုသိုလ်အကုသိုလ်စေဒနာအလုံးဖြစ်ပါသည်ဆိုတစ်ခေါက်လောက်တော့ကြက်စီခြင်းနဲ့နခက်သေးပါဆိုအဲ့လိုကြက်ခိုင်းလဲဆိုရင်ဝေးသောကာလဖြစ်နေလို့เนาะကျမတို့စာမဝဲကဝေးသေးတယ်လေခုလောက်ပါကြက်ထားလက်မလျှော့နဲ့အောင်ရသလောက်အမှတ်တွေယူရင်မကောင်းလားနော်ဆံမွေးတိတ်နီးသွားရင်တော့ကျမမကြက်နဲ့တော့ခြံခိုင်းလိုက်တယ်။ဘာလို့လဲ?လာခဲ့ရင်လည်းလှူလိုက်လေ။မကြက်နဲ့ဆိုတော့လူဓမ္မမိတ်ဆွေတို့အလှမခံခိုင်းမလှခိုင်းဘူးနော်။သိပ္ပိနာမဟုတ်ဘူးနော်။ရားလောက်ယူမယ်။နားလေလား။ခက်နေလား။မခက်ဘူးနော်။ကဲဒါဆိုကြက်လို့ရပြီဆိုဒီမေကွန်ကိုစတားပေးတယ်ဓမ္မမိတ်ဆွေများ။ရပြီနော်။ Okay ။ကဲအောက်စစ်မယ်နံပါတ်ယမီမေခွန်ကြည့်ရနှစ်ပိုင်းမှာငါသူတစ်ပါးယောက်ျားမိန်းမဟူ၍အမှန်တကယ်ရှိနိုင်မရှိနိုင်အဘိဓမ္မာနိယစစ်စစ်ပါဆိုအဘိဓမ္မာနိယဆိုလဲပဋိစ္စသမုပ္ပါဒ်ကပြောရမှာဆိုရင်ငါသူတစ်ပါးယောက်ျားမိန်းမလို့ရှိသလားမရှိဘူးဘာတွေပဲရှိလဲအဝိဇ္ဇာစားတဲ့အကြောင်းတရားတွေကြောင့်ဘာလဲဝိညာဉ်ဏ်ယုတ်ဓာတွေသာဖြစ်နေယုတ်ဏ္ဍဓမ္မတွေသာဖြစ်လာတယ်ဒုက္ခတို့ဒုက္ခစုတာဖြစ်တတ်တယ်နော်ကဲတစ်ခေါက်ဖတ်လိုက်ပါဦးမာ
chán đà mẹ phê đô khá đô đô khá lãnh đạo gì trên này đâu mà mấy suy miá, ở với giá xa đó anh xa đa đó, ở với giá xa đó, ở cháu xe xe cháu, khi bỏ là đó yếu nàng trầm mạ, tình khá ra đủ tí, chán đà mẹ phê, đô khá đông đô khá xu đà phê tí. Ở là bà đù hò ra lê, nhé xoá với ta chăng, hò chá thá rô chăng xu ra ta, phê á xa gạo dì lê đê, ở trễ, ta lưu ở miếng mạ thá, hô bì nó. ချမ်းသာမဲ့ဖက်ဒုက္ခဒုံဒုက္ခဆိုတာဒီစကားလုံးမှာဖြေလိုက်ပရိသတ်သမုဒ္ဒေဒေသနာရောယဓာလေးပဲမြည်ဖြေမယ်အဝိဇ္ဇာစာတော့အကြောင်းဆက်ဆက်ကြောင့်ဖြစ်ပေါ်လာတော့ယုံနံဓမ္မသင်္ခါရဒုတိချမ်းသာမဲ့ဖက်ဒုက္ခဒုက္ခဖြစ်သည်ဟုဟောကြားထားတော်မူသောကြောင့်ဆင်းရဲသောသူနှင့်ချမ်းသာသောသူကားမြည်မရှိပါဒါပဲပေါ့ဟုတ်ပြီနော်ပညာတတ်သူပညာမဲ့သူဆိုတာလေမရှိပါဒါတွေကိုအဲ့ဒီတ
ဒီကတော့ဒီဝေဘန်ကမ်းမှာယူထားတာမရှိဘူးလားပထမကယူထားတာနန်းဒီနန်အားပစ္စည်းဆိုတာအကြောင်းကလည်းနန်အကျိုးကလည်းနန်နန်ချင်းဆိုနန်ဒီနန်အားဟုတ်လားဒါထဲမှာပြည့်ညံ့မပါဘူးဒုတိယဒီကတော့၆ရာဒီဝေဘန်ကဒုတိယကိုကြည့်နန်ဒီနန်ယုတ်အားမပါဘူး ဒါကနန်းဒီရုပ်လည်းမပါဘူးယုတ်ဒီနန်လည်းမပါဘူးတခါပြင်းညက်နန်ယုတ်နန်လို့ပြောတယ်ဆိုရင်အာရမဏနဲ့ဥပနေတရားပေါ့ရှင်းလားရှင်အဲ့လိုရှားရတယ်နော်နန်ယုတ်နန်ယုတ်လို့ပြောရင်ဒါနန်ယုတ်တာတဲ့ပစ္စည်းတွေရှားပါဆိုလဲအဲ့လိုရှားရမယ်သဘောပေါက်တယ်နော်ပစ္စည်းဘက်ကိုရှားပါဆိုရင်ဒီဘက်တစ်ချမ်းရှားမယ်ပြန်ပြောမယ်နော်ပစ္စည်းတရားထဲမှာခြောက်မျိုးကြည့်မယ်ဆိုနန်ဒီနန်အားမှာဒီ
တယ်ပြန်ပြောမယ်နန္ဒီနန်အာနန္ဒီနန်ယုတ်အာ sorry ပြီးနန္ဒီယုတ်အာဆိုနန်သုံးခွက်ရှိနေဟုတ်လားနန်သုံးခွက်ရှိတယ်နောက်တစ်ခါကျတော့ယုတ်တီနန်အာဆိုနန်မပါတော့ဘူးပြီးရင်ပြီးညက်နန်ယုတ်တီဆိုတော့လည်းနန်မပါဘူးတခါနန်ယုတ်တီနန်ယုတ်အာဆိုတော့လည်းနန်မပါဆိုနန်ပါတဲ့ပစ္စည်းသုံးခွက်ရှိတယ်နံပါတ်ပစ္စည်း3ခွဲမှာဘာပစ္စည်းတွေလဲလို့သိချင်ပစ္စယတ္တိကိုပြန်ကြည့်ရတယ်ဟုတ်တယ်နော်ပစ္စယတ္တိကိုကြည့်ပြီးတော့စာတင်တဲ့သူလို့ပြောရင်သူ့လုပ်တဲ့အလုပ်ကိုကြည့်ပြီးဒါသည်ဆရာမလို့ပြန်သိတယ်လို့ပဲသူ့ရဲ့တ္တိကိုပြန်ကြည့်ရင်နန္ဒီနန်အားလို့ပြောတဲ့ထဲမှာနန်နန်သေတန်နတ်ဝိကဆိုတော့6ပစ္စယဆိုတော့နံပစ္စည်းသည်နန္ဒီနန်အကြောင်းနန္ဒီအကျိုးနန်ကိုကျေစုပြုရင်တော့6ပစ္စည်းအကျောင်းနံကအကျိုးနံရုပ်ကိုကျေစုပြုတာ၅ပစ္စည်းဆိုအကျိုးဘက်ကိုမကြည့်ပဲနဲ့အကျောင်းဘက်မှာကြည့်ရင်ခုန6ရှိတယ်ခု5ရှိတယ်ဆိုတော့17ပစ္စည်းရှိနေတယ်ပြီးရင်နံကနေရုပ်ကိုကျေစုပြုတာတစ်ပစ္စည်းဆိုရင်နံပစ္စည်းပေါင်း12ပစ္စည်းစာမွေးမှာမေးလို့ရတယ်နံပစ္စည်းပေါင်း12ပစ္စည်းဘာတွေလဲဖြည့်ပြပါဆိုရင်နန္နံသေးတနဝိကရှိမယ်ခေကဝိဇာမဲရှိမဲသစ္စာသာတာရှိမဲအဲ့ဒါရေးချလိုက်အဲ့ဒါဖြေလွတ်တက်တာလေနောက်တစ်ခါပစ္စည်းထဲမှာရုပ်ပစ္စည်းကိုထုတ်ပြပါဆိုရင်တခုပဲရှိတယ်ရုပ်တည်နံပုပဲဆိုတော့ပုရိသာတာ24ပစ္စည်းထဲမှာရုပ်ဖြစ်သောပစ္စည်းကိုပြောပါဆိုရင်သစ္စာသာတာ24ပစ္စည်းတို့တွင်နံမီသောပစ္စည်းကိုထုတ်ပြပါဆို12ပစ္စည်းရှင်းလားမသိ24ပစ္စည်းတို့တွေပြညံ့နံယုတ်ပါတော့ပစ္စည်းကိုထုတ်ပြပါဆို2ပစ္စည်း24ပစ္စည်းထဲမှာနံယုတ်ပစ္စည်းကိုထုတ်ပြပါဆိုရင်6ပစ္စည်းဒီတညနီဟာအေဝေအဲ့ဒါကျမတို့ကအဲ့ဒါလေးကြက်ထားတာလေးဒါမျိုးလာရင်အပိုင်ယူရမယ်နော်
တခါအချိုးပစ်အချိုးပစ်စုပ်ပန်တို့တွင်မေးလို့ရသေးတယ်အချိုးပစ်စုပ်ပန်တို့တွင်ဆိုရင်နန်းအချိုးဖြစ်ကြဆိုနန်းဒီနန်းအားဆိုနန်းဒါကိုကောက်လို့ရတယ်ဟုတ်ပြီနော်တခါနန်းဒီနန်းရုပ်အားဆိုဒါနန်းရုပ်ပစ်စုပ်ပန်ရှိတယ်အဲ့ဒီတော့အကျိုးပစ္စည်းဥပံတွေကိုကျေစုပြုတဲ့အကြောင်းကိုပြန်ရှာခိုင်းအဲ့လိုပြန်ရှာရတယ်။ဒါကြောင့်အကြောင်းဘက်မှာကောက်ရမှာလားအကျိုးဘက်မှာကောက်ရမှာလားဆိုအကျိုးနဲ့ကောက်တဲ့နေရာမှာပစ္စယတ္တိရှာမရအောင်နော်။ပစ္စည်းဆိုတာပစ္စယအဲ့ဒီပစ္စည်းဥပံအကျိုးဆိုတာပစ္စည်းဥပံတတ္တိဆိုတာဘယ်ထဲမှာပါလား။အဲဒါကြောင့်ပစ္စယတ္တိကိုကြည့်၍ပစ္စည်းသာရှာလို့ရတယ်ပစ္စည်းဥပံကိုရှာလို့ပစ္စည်းဥပံကိုပြောချင်ပစ္စည်းရပဲထောက်ထောက်ပြောရတယ်နားလည်ပြီနော်အဲ့ဒါကြောင့်ဓမ္မမိတ်ဆွေတို့ရှာနည်းလေးတွေအဲ့လိုလေးသုံးတတ်ရင်ကျမတို့ကအမှတ်ကိုရသလောက်ကလေးယူကြမှာပေါ့နားလည်ပြီနော်အခုလေဒီနေရာမှာမိကောကနန်းပဲရောက်ပါလေ24ပစ္စည်းတို့တွင်24ပါသောပဋ္ဌံပစ္စည်းတို့တွင်ပညာတရားပါဝင်သောပစ္စည်းအမိမာဆိုရင်ပညာပါတာပစ္စည်းဘက်မှာကြည့်ရင်ပညာဏယုတ်ပါတာသည်အာရမဏနဲ့ဥပန်ဟိုတနည်းကမေကွန်ဆိုရင်မေကွန်မှားနေတယ်တွေ့လားမေကွန်မှားနေတွေ့လားဟိုတနည်းကကျမတို့ထောက်လိုက်တယ်လေအဲ့ဒီနေရာဆိုမေကွန်မှားနေတယ်ဆိုကျမပညာဏယုတ်ပါလဲစာမျက်နှာဘယ်လောက်လဲတော့မသိကျေးဇူးအဲ့ဒါကြီးဆိုမိကွန်လုံးဝမှားသွားတာပညာဏယုတ်တရားအားတဲ့ကျေးဇူးပြုနိုင်သောပစ္စည်းဆိုလုံးဝမရှိဘူးเนาะဓမ္မမိတ်ဆွေအားလို့ပြောတာအဲ့ဒါပြောတာပေါ့အားလို့ပြောရင်ဒီဘက်မှာကြည့်နန္ဒီနန်အားပဲရှိတယ်နန်အားရှိတယ်နန္ဒီနန်ယုတ်အားပဲရှိတယ်နန္ဒီယုတ်အားပဲရှိတယ်ဟုတ်လားယုတ်ဒီနံအားပဲရှိတယ်ဟုတ်လားပညာရဲ့နံယုတ်ဒီနံအားပဲရှိတယ်နံယုတ်နံယုတ်အားပဲရှိတယ်ပညာနံယုတ်အားဆိုတာတခုမှမရှိတော့အဲ့ဒီမေကွန်ဒီလုံးဝမှားနေတာဒါပေမဲ့ကျမတို့ကမှားနေပါတယ်လို့ပြောပိုင်ခွင့်မရှိတော့ဖြစ်ညစ်ပြီးတော့လျှောက်ပြီးထင်တာလျှောက်ရေးတာအဲ့ဒါလေးရေးထားတာမှားတာအာရမဏနဲ့ဥပနိတ္တယဆိုတော့ဒါကြောင့်ပညာနံယုတ်အားအစဆိုကျမတို့ဆိုအဲ့လိုမျိုးလာရင်နံယုတ်အားနေရမှာဘလို့ပြောင်းလိုက်လဲပညာနံယုတ်တရားအဖြစ်ဖြင့်ဆိုပြောင်းလိုက်လဲကျေးဇူးပြုနိုင်သောပစ္စည်းမှာဆိုအဲ့တော့ကို့အဖြေကမှန်သွားတာပေါ့အဲ့တော့စာပုတ်ဆက်ဆရာတော်တွေကလည်းတကယ် correction ထုတ်မှအဲ့ဒါမှားမှန်းသိတာအဲ့ဒါမျိုးဆိုကြုံလုံးပြောမယ်အဲ့ဒါမျိုးဆိုရင်အကုန်လုံးအမှန်ပေးရတယ်ဟုတ်တယ်လားမှားသွားတာဟုတ်ဘလို့ဖြေဖြေအဲ့ဒီအမှန်အကုန်ပေးရတာသဘောပေါက်ပြီနော်အဲ့တော့ပျော်လဲပျော်ပြန်ရောနော်အဲ့ဒါမှားသွားတာပုစ္ဆာပုစ္ဆကဆရာတော်မှားတာလားကွန်ပျူတာတိုက်ပင်းမှာမှားသလားတော့မသိဘူးလေသဘောပေါက်တယ်နော်ဒါမဲ့အဖြစ်မိကွန်းကပါသွားပြီဆိုရင်အဲ့ဒါဘာဖြစ်လဲအကုန်လုံးဒီတနိုင်ငံလုံးတကဘာလုံးဒီရတဲ့မဲ့ဖြစ်တဲ့အတွက်ကြောင့်အဲ့ဒါအကုန်အမှန်ပေးရတယ်အဲ့ဒါဆိုပြောစရာကြီးအဲ့ဒါဆိုခုနလိုအမှတ်ကလေးတိုးတည်ကတ်တည်လိုနေတဲ့အောင်မှတ်လိုနေတဲ့သူကလည်းငါးမှတ်လောက်ထက်ရသွားရင်အောင်သွားအဲ့လိုမျိုးလေကံပေါ့နော်အဲ့တော့ကျမတို့ကတော့အဘောင်ရောက်အောင်ဖြေရတာပဲနားလည်ပြီနော်ကဲတော်ပြီနောက်တစ်ပုဒ်စာဖတ်ပဲနန္တရားသည်အဲ့ဒီမိကွန်းကိုကြည့်ရင်ကျမတို့ဖြေလို့မရအောင်တွေ့လားနန္တရားတိယုတ်တရားဆိုကိုကကြက်ထားတာနန္တိယုတ်ပြည့်ဆိုအဲ့ဒါကလည်းဖြေထားပြီအဲ့ဒီမှာမှမိတိနန္တရားမိတိယုတ်တရားဆိုကျမတို့မှမတင်ထားတော့တင်လဲခုနေခေါင်းနဲ့မထည့်လို့မရတော့ဒါတွေကဒီဇာကာယတော့ဧကဇကာယတွေဘာတွေဘာမှလုပ်လို့မရတော့ဓမ္မမိတ်ဆွေများမကြက်နဲ့တော့เนาะကဲအောက်တစ်ပြက်သွားမယ်ပဋ္ဌာန်း24ပစ္စည်းတို့တွင်အဲ့ဒါလေရက်ဆက်မှုအနေနဲ့မေးထားတာเนาะအဲ့တော့သိစုပ်ပံကာလာတယ်ဆိုအခက်ဆုံးကိုသူကလာမေးထားတာဓမ္မမိတ်ဆွေတို့ကမှတ်စုစာအုပ်ထဲမှာရှိတယ်เนาะအတိတ်ကာလမှာဒါနောက်အပတ်မှာကျမတို့ဒါသင်မယ်เนาะဒါလေးကိုခဏထားလိုက်မယ်အဲ့ဒါပြန်သင်ပေးမယ်အဲ့ဒါအဲ့ဒီဖြေနည်းလေးလည်းအမှတ်ကိုမလှူဒါယူမှာเนาะအဲ့တော့ယူမှာဖြစ်တဲ့ကြောင့်အလွတ်သင်ပေးမယ်ကဲဒါဆိုရင်နောက်နှစ်တွေအတွက်အခုကျမတို့ကြည်တာက2030ဆိုတော့2017ကိုရှာကြရအောင်မယ်အနောက်ဆက်တွဲရဲမှာပါ2017ဆိုတော့စာမျက်နှာ
Samyana Deya Dose Ne Pibibo, no? Samyana Deya Dose Nabaso, Natal said the Latamosio, Bisio, Gongia, Pietuavi. That's why Samyana Deya Dose Doma, Natal said the Council Shide, Dodo da Mosi Vampini, then I'll be see by Oji, Deya Dose Nga, Holashi, okay, Tabao Migon. เออละမျိုးလေးတွေခက်လာပြီအဲ့မိကုန်းမှာနှစ်ပိုင်းမှာတစ်ပိုင်းကိုကြည့်အောင်ပုစ္ဆာတဘုတ်ကြီးအပြေမှန်ကိုတွေးကြံ၍မသိသူအဝိဇ္ဇာများလိုက်တာလို့ဆိုရင်သိမသိမသိဘူးအဝိဇ္ဇာဆိုတာတည်တည်တိတိတဲ့ရှစ်ဌာနကိုမသိအောင်ဖုံးမှာအဝိဇ္ဇာဟုတ်ပြီနော်ကျန်တာတွေကိုမသိတာဒီအဝိဇ္ဇာမဟုတ်ဘူးနားလည်ပြီနော်ဒါဆိုရင်ကျမတို့ကဘယ်လိုဖြေရမလဲ ဝိဇ္ဇာဆိုဒီမှာတည်တည်တိတိုက်တော့သစ္စာ၄ပါးဆိုတဲ့ဒုက္ခသစ္စာသမုဒယဒါကိုသစ္စာ၄ပါးပြီးပုပ္ပန္တာအပ္ပန္တာပုပ္ပန္တာပရန္တာပရိစ္ဆာသမုပ္ပအီရှိဌာနာကိုမတိတာသာဒီအဝိဇ္ဇာစာမျက်နှာ၃၁၃၅မှာစာမျက်နှာ၁၃၅ရှားမှာဩဒါအရင်တော့အဟောင်းဖြစ်မှာပေါ့ဟုတ်တယ်လားမဟုတ်ဘူးလားမရှိဘူးလား ဘယ်နှခုနေတိပါလဲကောင်းစင်အထောင်းဆက်ချောက်ဆိုပြီးပါမှာလေ135လေးစောင်းလွတ်သွားတဲ့ထင်တယ်အဲ့ဆိုကျမပြန်လဲပေးမယ်နော်ကျမစီလာလိုက်နော်လဲပေးမယ်ခုလောလောဆယ်ညှကြည့်လိုက်နော်ကျမစီကစောင်းဘူတွေအများကြီးရှိတယ်ပေးမယ် တနည်းတော့ရှိနေဆိုတော့ပေးမယ်เนาะကျမတွေကပေးမယ်လကားပေးမှာကဲဒါဆိုရင်အဝိဇ္ဇာများတယ်လို့ဆိုလို့ရလားမရဘူးပေါ့ဒါကြောင့်ဒီနေရာမှာအဲ့ဒီလိုမတိတာဒီဒီဟာကိုမလေ့လာဘူးရေတော့၎င်းမစင်းစားရေတော့၎င်းမတိတာပဲဖြစ်မယ်အဝိဇ္ဇာလို့ပြောလို့ရအရေးကြီးတာနောက်တစ်ပိုင်းသင်္ခါရပစ္စယဝိညာဉ်နဲ့မှာဝိညာဉ်နဲ့ကိုလိုင်းတားရင်အဲ့ဒါအကျိုးမဟုတ်လားအကျိုးဝိညာဉ်တခါဝိညာဏပစ္စယနာ
ူကျက်စိတ်ခြင်းနဲ့ဟုတ်ပြီနော်ဓမ္မမိတ်ဆွေများသင်္ခါရဆိုတာကုသိုလ်အကုသိုလ်စေတနာမဟုတ်ဘူးလားဘာကုသိုလ်အကုသိုလ်စေတနာလဲလောကီကုသိုလ်အကုသိုလ်စေတနာကြောင့်ဖြစ်လာမဲ့အကျိုးဝိညာဉ်ဒီဝိဘက်တွေပဲကောက်မှာဆိုရင်လောကီဝိဘက်စိတ်32ပါးကိုကောက်မယ်ဝိညာဉ်မှာ2မျိုးကောက်ရမယ်ပဋိသင်္ဍေဝိညာဉ်ပုဋ္ဌိဝိညာဉ်ဆိုတဲ့အတွက်ကြောင့်ပဋိသင်္ဍေစိတ်19ပါးလည်းကောက်ရမယ်ပဝုတ္တိလောကီဝိဘက်စိတ်32ပါးလည်းကောက်ရမယ်ဝိညာဏပစ္စယနာမရူပံဆိုရင်နာမစေတသိက်ရူပကရုပ်ဒီကောက်ရမှာဆိုတော့ဝိညာဉ်မှာကြားလို့ရှိရင်တော့အဲ့ဒီနာမ်နဲ့ရုပ်ကိုဖြစ်စေတဲ့အကြောင်းဝိညာဉ်ကိုကောက်တဲ့အခါကျရင်ကျမတို့ကကုသိုလ်ကံနေနဲ့ဝိညာဉ်လည်းကောက်ရမယ်ဝိဘက်ဝိညာဉ်လည်းကောက်ရမယ်ဆိုတော့အဲ့ဒါလေးကိုဒီကနေအရင်ဆုံးဖတ်မယ်ဖတ်ပြီးတော့တစ်ခါထပ်ရှင်းမယ်ဖတ်ရအောင်သင်္ခါရပစ္စယဝိညာဉ်အဲ့ဒီမှာဝိညာဉ်နဲ့လေးကိုဝိုင်းလိုက်ပါနော်အဲ့ဒါအကျိုးမဟုတ်လားရှင်သင်္ခါရလေးကိုလိုင်းတားစေခြင်းနဲ့သင်္ခါရသည်အကြောင်းအဲ့ဒီအကြောင်းကကံမဟုတ်ဘူးလားရှင်ကံရဲ့ဒီဘက်ကဝိညာဉ်ဆိုတာစိတ်မဟုတ်ဘူးလားရှင်ကံကြောင့်ဖြစ်တဲ့စိတ်သည်ဝိဘက်စိတ်ပဲဖြစ်ရမှာပေါ့နော်ဟုတ်လားရှင်ဒါခါဒီဘက်ကော်လံမှာကဝိညာဏပစ္စယနာမရူပံမဟုတ်ဘူးလားရှင်အဲ့ဒီမှာနာမရူပံလေးကိုလိုင်းတားလိုက်ရင် तू ကနာမမြင်ဆောင်ရူပံလို့ဆွဲထားလိုက်နာမဆိုတာစေတသိက်ရူပဆိုတာရုပ်ဟုတ်လားရှင်ဘာကြောင့်ဖြစ်တဲ့ဘာကြောင့်ဘာနဲ့တွဲမဲ့စေတသိက်နဲ့ဟလာနာနဲ့ရုပ်လဲလို့ပြောရင်ဝိညာဏပစ္စယဆိုတော့သူကသူကြတော့အကြောင်းစိတ်ကြောင့်ဖြစ်တာဖြစ်သွားပြီခုနကအကျိုးစိတ်အကျိုးနေရာမှာရှိဝိညာဏန်ဆိုတာစိတ်မဟုတ်ဘူးလားခုနကအကျိုးစိတ်ကိုကောက်ရတယ်အခုကပါလေအကြောင်းစိတ်ကိုကောက်ရမယ်အဲ့ဒါအာယုံပြုတာဒါကြောင့်ဒီမှာလဲဝိညာဏဝိုင်းရမရှင်းရလားဒါဆိုရင်အဲ့ဒီအကျိုးစိတ်ဝိညာဉ်နဲ့အကြောင်းစိတ်ဝိညာဉ်ရဲ့ထူးခြားချက်ကိုစာမွေးမှာလာမေးတာရှင်းပြီနော်အဲ့တော့ဖြည်းဖြည်းချင်းဖတ်မယ်အကျိုးဝိညာဏဤတရေကိုမှာပဋိသန္ဓေ
အရင်မှာလိုင်းတားစေချင်တာပဋိသင်္ဍိအခါပဝုတ်တိအခါပဋိသင်္ဍိအခါမှာဒီဘက်ကကုသိုလ်အကုသိုလ်စေတနာတွေကြောင့်ဘဝမှာပထမဆုံးဖြစ်တာပဋိသင်္ဍိအခါမဟုတ်ဘူးလားပဋိသင်္ဍိအခါမှာဖြစ်တော်ဟာဒီပဋိသင်္ဍိစိတ်16ပါးပဲကောက်ရမှာရှင်းနေပဝုတ်တိအခါဆိုတာအခုချိန်မှာပဲအခုချိန်မှာဖြစ်နေတဲ့ကုသလဝိဘက်အကုသလဝိဘက်မှန်သမျှသည်အရင်တော့အတိတ်ကံနဲ့ဖြစ်နေတာမဟုတ်ဘူးလားအဲ့ဒါဘာလဲပဝုတ်တိဝိညာဉ်ကြတဲ့အခါကျရင်လောကီဝိဘက်စိတ်32ပါးမြင်လားရှင်ဒါဆိုရပြီနော်ဒီဘက်ကိုကူးမယ်အကြောင်းဝိညာဏဤတရေကိုမှဆိုတော့ तू ကအကြောင်းဝိညာဉ်နေနဲ့ဖြစ်မဲ့စိတ်တွေမဟုတ်ဘူးလားဒါကိုကြည့်တဲ့အခါကျရင်ဘာယူရတယ်လဲဆိုရင်အတိတ်ဘဝ၌လောကီကုသိုလ်အကုသိုလ်ကံဟူသောအဲ့ဒီမှာလိုင်းကြမှာကမ္မဝိညာဉ်နဲ့ပစ္စုပန်ဘဝမှာဖြစ်နေသောလောကီဝိဘက်ဝိညာဉ်ဝိညာဏပစ္စယနာမရူပံမှာကံနေဖြစ်တဲ့ကမ္မဝိညာဉ်လည်းပြန်ကောက်ရတယ်။နောက်ပြီးလို့ရှိရင်ဘာဘာပြန်ကောက်ရလဲဆိုရင်အခုဖြစ်နေတဲ့လောကီဝိဘက်ဝိညာဉ်ဆိုတော့အဲ့ဒီဝိညာဏပစ္စယနာမရူပံမှာဓမ္မမိတ်ဆွေတို့ဒါလဲရိုးရိုးသားသားပြောရင်မြင့်တယ်ဓမ္မမိတ်ဆွေများရင်နောက်ခုနသင်္ခါရနှမျိုးလိုပဲမြင့်တာပဲဒါပေမဲ့အချိန်ရှိသေးရင်ကြက်နိုင်တဲ့သူကြက်ဓမ္မပြောမယ်မကြက်နိုင်တဲ့သူကလှုပ်လိုက်တော့ဒါကြီးကကျိန်းနေမေးမယ်တော့မဟုတ်ဘူးဒါနည်းနည်းလေးတော့ခက်တယ်ဘာလို့လဲဆိုတော့ဝိညာဏပစ္စယနာမရူပံဆိုတာနံယုတ်ကိုဖြစ်စေတဲ့နေရာမှာပဋိသင်္ဍိဝိညာဉ်ကိုဖြစ်စေတဲ့အကြောင်းကမ္မဝိညာဉ်တွေရောတခါအခုပဝတိဝိညာဉ်တွေရောအကုန်ပြန်ကောက်ရတယ်ဆိုတော့မှန်မှာကမ္မဝိညာဉ်ကောပုလောကီဝိဘက်ဝိညာဉ်တွေရောအတိတ်ဘဝမှာဖြစ်ခဲ့တဲ့ဟိုသင်္ခါရဆိုတာစေတနာကိုကောက်ရတာအဲ့ဒီတုန်းကအဲ့ဒီစေတနာနဲ့တွဲနေတဲ့စိတ်တွေရောမရှိဘူးလားအဲ့ဒီစိတ်ကိုဗာပြန်ကောက်ထားတာဒါကကမ္မဝိညာဉ်လို့ခေါ်တယ်ဟုတ်ပြီနော်ပြီးရင်ဘာဘာကောက်ရလဲလောကီဝိဘက်ဝိညာဉ်ဆိုတော့ဓမ္မမိတ်ဆွေတို့စိတ်ထဲမှာလေကျက်နိုင်နေသူကဒါကိုကျက်လိုက်မကျက်နိုင်နေသူကထားလိုက်ကျမဟိုကတော့ကျက်စီခြင်းနဲ့သင်္ခါရနှမျိုးတော့ကျက်စီခြင်းနဲ့နားလေလားအကြောင်းသင်္ခါရရဲ့အကျိုးသိအဲ့ဒီဝိညာဉ်ကတော့နည်းနည်းပြောရင်ခက်ပါတယ်ဓမ္မမိတ်ဆွေတို့ဘယ်ကြရင်ကျက်ရတော့မလဲဆိုရင်အခုမကျက်ရင်ဒီကကြောမှာကျက်ရမယ်ဒီကကြောမှာပြန်ပါလိမ့်မယ်သဘောပေါက်လားအခုလောလောဆယ်ကြက်နိုင်ရင်ကြက်မကြက်နိုင်ရင်မထဲနဲ့တော့ဟုတ်လားအဲ့တော့ဘယ်လိုလုပ်မယ်စိတ်ကူးလဲအော်လှုပ်မယ်အေးကြက်နိုင်တဲ့သူကျဲလို့ပြောတာလေမကြက်နိုင်တဲ့သူလှုပ်ပေါ့နော်စိတ်မရှုပ်စေနဲ့အဲ့ဒါကိုမထဲထဲလို့မရတာထဲလိုက်တာနဲ့ငိုရှိပြီးသားပြန်ထွက်သွားအောင်မယ်ဟုတ်ပြီနော်အဲ့တော့ကြက်နိုင်ရင်တော့စံသေးရင်ထဲပေါ့အဲ့တော့ဖြစ်နိုင်ရင်တကယ်လို့ကြက်ချင်ရင်တော့စောစောလေးထပြီးတော့ကြက်ရင်ရတယ်လေနောက်တစ်ချက်ပြောရင်စံမွန်းနှီးတဲ့နေ့မှာချက်ချင်လေကြက်ပေါ့နော်ကျမကတော့ဒါမမေးပါဘူးဟုတ်လားကျမကတော့မမေးဘူးလို့เนาะဟိုကမေးရင်တော့မသိဘူးเนาะဟုတ်ပြီเนาะโอเคကဲအောက်ကိုဆင်းမယ် question ကလည်းအောက်အောက်သွားတယ်เนาะနံပါတ်5အဲ့ဒီ2017တုန်းကပုတ်ဆက်ကဆရာတော်ကခက်တယ်ဓမ္မမိတ်ရှင်များဆရာတော်ထုတ်တဲ့မိကွန်းနေအကုန်ခက်တယ်เนาะအဲ့ဒီမှာ2017အဲ့ဒီတတိယဆင်းကိုထုတ်တဲ့ဆရာတော်ပေါ့เนาะအခုဒီမှာကြည့်ရင်အမိဝါနိုင်တဲ့မိကွန်းကြည့်အဘဲအကြောင်းတရားများကြောင့်အဘဲသဘာဝတရားများပေါင်းဆက်ဖြစ်ပေါ်လာမှုကိုပဋိသင်္ဍိနေတယ်လို့ခေါ်သနည်းတဲ့အဲ့ဒါကိုကျမတို့ကဘုံပိုင်းနဲ့သွားဖြေလိုက်လို့ရှိရင်ဖြေလို့ရတာဒီအမိဝမ်းမှာဘာဒီကြောင်းပေါင်းပြီးတော့ဖြစ်တယ်ဘယ်လိုဖြစ်မလဲကျမတို့ဘုံပိုင်းရှုတော့မှဖြစ်ရင်ဘယ်လိုဖြစ်မလဲပရိသန္တိနေခြင်းအကြောင်းတရားတွေဖြစ်မယ်လေအဝိဇ္ဇာချမ်းရံတဏှာရင်းခံတဲ့ကံသင်္ခါရတွေကြောင့်ဘဝအစမှာပရိသန္တိဝိညာဉ်ပရိသန္တိစိတ်တွေဖြစ်မလားမလားမဖြစ်ဘူးလားပရိသန္တိစိတ်စိတ်တသိတွေဖြစ်လာရင်ကမ္မဇယုတ်ပါအတူတကွဖြစ်တယ်မဟုတ်ဘူးလားကလလရေကြီးကမ္မဇယုတ်တွေအဲ့ဒီသုံးခုပေါင်းလိုက်တာကိုပဲပဋိသင်္ဍိနေတယ်လို့သုံးမယ်လို့ကျမတို့ဖြေမှာပေါ့အခုအဲ့ဒီ idea ကိုပဋိစ္စသမုပ္ပါရှုထောင့်အမြင်နဲ့ဖြေခိုင်းတာအဲ့ပဋိစ္စသမုပ္ပါရှုထောင့်အမြင်ဆိုခုနအခြေခံလေးကိုခံပြီးတော့ကျမတို့ဖြေကျမတို့ဒီဘဝမှာပဋိသင်္ဍိနေတယ်ဆိုတာဒီဘဝဒီ
တိတ်လားပစ္စုပန်လားဒါဆိုပစ္စုပန်အကျိုးတရားကိုကျမတို့ကအတိတ်အကြောင်းကိုပြန်စဉ်းစားလိုက်အတိတ်အကြောင်းကအဝိဇ္ဇာနဲ့သင်္ခါရပစ္စုပန်အကျိုးကဝိညာဉ်နာယုတ်တလာယရဏဖတ္တဝေဒနာအဲ့ဒီဝိညာဉ်နာယုတ်တလာယရဏဖတ္တဝေဒနာတွေထဲမှာဘဝအစပဋိသင်္ဍေကာလဆိုပဋိသင်္ဍေဝိညာဉ်နေပဋိသင်္ဍေဝိညာဉ်နာပဋိသင်္ဍေနာပဋိသင်္ဍေယုတ်တွေဖြစ်တာပဲမဟုတ်ဘူးလားဒါဆိုရင်ဝိညာဉ်ရဲ့နာယုတ်တွေစဖြစ်လိုက်တာအဲ့ဒီစဖြစ်တာကိုပဋိသင်္ဍေနေတယ်လို့ပြောမယ်အဲ့ဒါဆိုအဲ့ဒါဖြစ်ရခြင်းသည်သင်္ခါရပစ္စယဝိညာဉ်နာမယ်မဟုတ်ဘူးလားအဲ့ဆိုရင်ပဋိသင်္ဍေဝိညာဉ်ဆိုရင်ပဋိသင်္ဍေစိတ်၁၉ပါလာဒါပေမဲ့အမိဝမ်းဆိုရယ်စကလုံးကပါထားတော့ပဋိသင်္ဍေစိတ်၁၉အဖြစ်လို့မြန်ကိုနဲ့ဆန္ဒဖြေရမြင့်နေဒါကြောင့်မဟာဝိဘက်စိတ်၈ပါမှတပါပါပြီးရင်မဟာဝိဘက်စိတ်မှာရှင်နေတဲ့စေတသိက်ကပဋိသင်္ဍေနံပြီးရင်ယုတ်ကကမ္မဇယုတ်ပဋိသင်္ဍေဝိညာဉ်ရယ်ပဋိသင်္ဍေနံရယ်ပဋိသင်္ဍေကမ္မဇယုတ်တွေပေါင်းစုပြီးဖြစ်တာကိုပဲပဋိစ္စသမုပ္ပါဒ်ရှုထောင့်အရာဘာခေါ်လဲပဋိသင်္ဍေနေတယ်ခေါ့အဲ့ဒီပုံစံနဲ့ဖြေရတာနည်းနည်းတော့တော်နည်းနည်းမဟုတ်တော်တော်လေးမြင့်တာเนาะအဲ့ဒါလို့ဖတ်ကြည့်ပါအောင်အဖြေကိုကြည့်မကောင်းလို့စာเนาะအဲ့ဒါကြီးကိုကြဲ့ရမှာဆိုမကြဲ့နဲ့တော့ဓမ္မမိတ်ဆွေနောက်တစ်ခုပြောမယ်ဒီမိကုံးမျိုးပြန်လာခြင်းမလာမှာလေမကောင်းမှုခေါ်လေเนาะနောက်တစ်ခုကသင်္ခါရနဲ့ကမ္မဘဝအထူးဆိုတော့ဒါကတော့ဓမ္မမိတ်ဆွေတို့ယူမှာပေါ့သင်္ခါရနဲ့ကမ္မဘဝထူးခြားချက်မှာသင်္ခါရသည်အတိတ်တုန်းကလုပ်ခဲ့တဲ့ကုသိုလ်အကုသိုလ်စေတနာဟုတ်လားကမ္မဘဝဆိုတာအခုလုပ်နေတာတနည်းအားဖြင့်သင်္ခါရဆိုတာမတိမှုဝိစာကိုအခြေခံပြီးလုပ်တာကမ္မဘဝဆိုတာတဏှာနဲ့ဥပါဒံကိုအခြေခံပြီးလုပ်တာဟုတ်တယ်လားနောက်ပြီးတော့သင်္ခါရရဲ့အကျိုးတရားကသင်္ခါရရဲ့အကျိုးတရားကဝိညာဉ်ဉာဏ်ယုတ်ဟုတ်တယ်လားဒီနေရာမှာကမ္မဘဝရဲ့အကျိုးကဥပပတ္တိဘဝဒါနဲ့ဖြေရမှာဆိုကဲတစ်ခေါက်ဖတ်ကြည့်လိုက်တော်ပြီဓမ္မမေဆွေများအဲ့ဒါကြီးလေတကယ်တမ်းပြောရင်မလာနိုင်ဘူးသင်္ခါရနဲ့ဝိညာဉ်ကလည်းကမ္မဘဝလည်းလေမေးစရာအများကြီးပဲကဲဖတ်ကြည့်လိုက်ပါအောင်တစ်ခေါက်လောသင်္ခါရလောကီကုသိုလ်အကုသိုလ်စေတနာ29ပါးကမ္မဘဝကိုကြည့်ရင်လေလောကီကုသိုလ်အကုသိုလ်စေတနာ29ပါးသင်္ခါရကိုကြည့်မယ်မတိမှုအဝိဇ္ဇာဓမ္မမိတ်ဆွေတို့စာဖတ်နည်းလေးနည်းနည်းလေးပြင်ပေးရမယ်ဓမ္မမိတ်ဆွေတို့ကစာအောက်ကပဲဖတ်တယ်ခေါင်းစဉ်ဖတ်ရမယ်လေသင်္ခါရသည်ဒါမှမဟုတ်ရင်လေသင်္ခါရသည်မတိမှုဝိစာကိလေသာဝုကိုအခြေခံ၍ပြုလုပ်ခဲ့သောအတိတ်လောကီကုသိုလ်အကုသိုလ်စေတနာကမ္မဝုဖြစ်သည်ဒါမှမဟုတ်ရင်လေပြောင်းပြန်ဆိုခြင်းမတိမှုအဝိစာကမ္မဝုကိုအခြေခံ၍ပြုလုပ်ခဲ့သောအတိတ်လောကီကုသိုလ်အကုသိုလ်စေတနာကမ္မဝုသည်သင်္ခါရမီဤအဲ့လိုဖြေရမှာလေဒါမှဆိုတော့အောက်စာကြီးပဲဖတ်သွားရင်ဘယ်လိုလုပ်စာမှတ်မိမလဲအတိတ်ပဲမပေါ်သဘောပေါက်လားဒါဆိုရင်ကမ္မဘဝဟူသည်လိုချင်မှုတဏှာဆွဲလန်းမှုဥပါဒံကိလေသာဝုကိုအခြေခံ၍ပြုလုပ်နေသောအဘောကမ္မဘဝသည်လို့ဆိုခဲ့ရင်ဒီနားမှာမဆိုတော့ဘောနှခါမဆိုဘောအဲ့တော့ line ထားစေခြင်းနာကကျမတို့ကသင်္ခါရဆိုတာဘာလဲလို့ပြောရင် line ထားကြရအောင်အတိတ်လောကီကုသိုလ်အကုသိုလ်စေတနာတနည်းအားဖြင့်ကမ္မဝအဲ့ဒီကြောင်လေးတားလိုက်သင်္ကမ္မဘဝကိုကြာရင် line ထားရင်ပစ္စုပန်လောကီကုသိုလ်အကုသိုလ်စေတနာဒါလေးကျက်လိုက်ခြင်းအားဖြင့်ဓမ္မမိတ်ဆွေတို့ကျမတို့အခုစားသေးနေတယ်မဟာကုသိုလ်စိတ်ပဲဟုတ်လားရှင်ညာတန်လားညာဝိတ်လားရှင်ညာတန်သည်သင်္ခါရလောကမ္မဘဝလောကမ္မဘဝဘာလို့လဲပစ္စုပန်မှာလုံနေဒါသည်ပင်လင်ကမ္မဝတ်မဟုတ်ဘူးလားရှင်
အဲ့ဒီကမ္မဝုတ်ဒီဘာအခြေခံလဲလို့ပြောရင်အနုဒယပါနေတယ်စာမီးပွဲအောင်ခြင်းတယ်ဟုတ်လားဘသူအောင်ခြင်းနာလဲငါအောင်ခြင်းနေဆိုတဲ့ဒိဋ္ဌုပါဒံနေရောအတ္တဝါဒုပါဒံနေရောမပါဘူးလားဒါကြောင့်အသီးသီးပြင်းမှန်းလာပေမဲ့စူးစမ်းနေရတယ်ဟုတ်တယ်လားအဲ့ဒါဆိုရင်အဲ့ဒါဒီကမ္မဘဝလည်းပါသွားတယ်ရှင်းလားရှင်ကမ္မဘဝကဲအဲ့ဒါဆိုရင်အဲ့ဒါလေးပြီးလိုင်းပါလေးပိတ်လိုက်ရင်သင်္ခါရသည်အတိတ်လောကီကုသိုလ်အကုသိုလ်စေတနာကမ္မဝုကမ္မဘဝသည်လောကီပစ္စုပန်လောကီကုသိုလ်အကုသိုလ်စေတနာကမ္မဝုခုနကြည့်ခဲ့တဲ့သင်္ခါရသည်အတိတ်လောကီကုသိုလ်အကုသိုလ်စေတနာကမ္မဝုသည်ဘာဝအခြေခံပြီးဖြစ်တာလဲမတိမှုအဝိဇ္ဇာကိလေသာကိုအခြေခံပြီးဖြစ်တယ်တခါကမ္မဘဝဆိုတဲ့လောကီကုသိုလ်အကုသိုလ်စေတနာကမ္မဝုကဘာဝအခြေခံဖြစ်တယ်လဲလူချင်းမှုတဏဆွဲလန်းမှုဥပါဒံကိလေသာအဲ့ဒါလေးကိုကြက်ထားရင်ဒီပု္ပ္ပာတိုင်းဒက်ဒီတိုင်းလာတာမဟုတ်ပေမဲ့ဒါကိုဆွဲထုတ်ပြီးမေးရောမရဘူးလားအခုစာသင်နေကြတာဒီဘယ်ထဲပါတယ်လဲဘယ်ဟာလဲသင်္ခါရလောကမ္မဘဝလောဆိုရင်ဒါဖြေလွတ်တက်သွားပြီပေါ့နားလဲပြီလားရှင်ကဲနောက်တစ်ခုလိုင်းပိတ်ပြီးဒုတိယစာချောင်းကိုကြက်မယ်ဘယ်လိုဆိုကြမယ်သင်္ခါရဒီပစ္စုပန်အချိုးတရားစာကြည့်တဲ့အခါကျတော့ရှုပ်ထွေးနေရင်ဓမ္မမိတ်ဆွေတို့အဲ့ဒါကိုဖြုတ်လို့ရတယ်။အဲ့ဒါသင်္ခါရသည်ပစ္စုပန်အကျိုးတရားဝိညာဉ်ဏယုတ်တလာယရဏဖတ်တာဝေဒနာတိဟူသောဝိပါကဝုကိုဖြစ်စေသောအကျိတ်အတိတ်အကြောင်းတရားမိဤဒါမှမဟုတ်ရင်ကမ္မဝုတရားမိရတယ်။အသင်္ခါရဆိုတဲ့လောကီကုသိုလ်အကုသိုလ်စေတနာကိုဖယ်ပလိုက်ရောမရဘူးလား။အဲ့ဒါတွေကရှိသမျှတွေအကုန်လုံးကိုထည့်ထားတော့ချိုးစိတ်ဤပြစ်ခွေလဲသွားလောက်အောင်ခါတယ်အစီနှစ်တွေထက်နေတာတော့ထက်နေတော့လဲဘာကြီးကျဲ့အမှန်ကိုမသိဖြုတ်ပလိုက်တော့အတိတ်အကြောင်းတရားကမ္မဝုတရားမိအတိတ်အကြောင်းတရားမှလဲတရားဟောဖြုတ်လိုက်ဒါတကြောင်းဖြုတ်ကြဆိုကျွန်မပြန်ဖတ်ပြမယ်သင်္ခါရခေါင်းစဉ်နော်တွေ့လားအဲ့ဒီမှာ dash လေးခံပြီးဒီလို့တက်လိုက်ကြဆိုသင်္ခါရသည်သင်္ခါရသည်ပစ္စုပန်အကျိုးတရားလက်သေးခွင်းတွေကဝိညာဉ်ဏယုတ်တလာယရဏဖတ်တာဝေဒနာတိဟူသောဝိပါကဝုကိုဖြစ်စေသောအတိတ်အကြောင်းရလားပြီးရင်အလဲတကြောင်းလို့ဖြတ်လိုက်မယ်တရားသင်္ခါရလောကီကုသိုလ်အကုသိုလ်ဆိုတာဖြတ်လိုက်စေတနာတိဖြတ်လိုက်ရလားဖြတ်လိုက်ပြီးဘာလေးပဲချမ်းမယ်ကမ္မဝုဒါဆိုရင်ကျမတို့ပြန်ဖတ်မယ်သင်္ခါရသည်ဝိပါကဝုကိုဖြစ်စေသောအတိတ်အကြောင်းကမ္မဝုတရားမိဤဆိုစာချောပါဟုတ်ပြီနော်ကဲကမ္မဘဝကိုဖတ်မယ်သူလည်းအဲ့တိုင်းပဲဖြတ်ကြစို့ကမ္မဘဝသည်ဥပပတိဘဝပစ္စုပန်အကြောင်းတရားဟောဖြင့်ပစ္စုပန်အကြောင်းကမ္မတရားမိဤဒါဆိုရင်သင်္ခါရဆိုတာအတိတ်အကြောင်းတရားကမ္မဝဟုတ်လားဟောကြတော့ပစ္စုပန်အကြောင်းတရားကမ္မဝပစ္စုအတိတ်အကြောင်းကမ္မဝသည်ဘာဝဖြစ်စေလဲပစ္စုပန်အကျိုးတရားဝိပါကဝကိုဖြစ်စေတယ်ဟောကြတော့အနာဂတ်အကျိုးတရားဝိပါကဝုကိုဖြစ်စေတယ်ရပြီနော်နှကမ်းပြန်တတ်တော့မင်းဒါသင်္ခါရသည်ပစ္စုပန်ဘဝကာလတွင်အကျိုးပေးဖို့ယံအကျိုးဘဝကာလ၌ပြုလုပ်ခဲ့သည်။သောလောကီကုသိုလ်အကုသိုလ်စေတနာမိဤကမ္မဘဝသည်ดาวจิจินอาภิญอคุสาตินีโต
ကုသိုလ်စေတနာသည်ဘယ်ဘဝရဲ့ပါတယ်လဲဆိုရင်ယခုစာသင်နေသောကုသိုလ်စေတနာသည်နောင်ဘဝကာလတွင်အကျိုးပေးဖို့ယံလုံနေတာဖြစ်တဲ့အတွက်ကမ္မဘဝမှာပါပါသည်ပေါ့ဟုတ်လားအခုရရှိနေတဲ့ဟလာအခုရရှိနေတဲ့ဟလာအကျိုးတရားမှန်သမျှသည်အတိတ်တုန်းကလုပ်ခဲ့တဲ့သင်္ခါရကြောင့်ဖြစ်နေတာအဲ့လိုမျိုးလေးမြင်လို့ရပြီနားလည်ပြီနော်အဲ့ဒါဆိုရင်ဒါသည်ဒီမေကုအနေနဲ့မဟုတ်ဘဲနဲ့နောက်စာမေးပွဲမေးခွန်းတွေလာဖို့ဒါလေးတော့ကြက်နိုင်ကြက်လိုက်စေချင်တယ်နော်ဓမ္မမေရှင်များရမလားရှင်ကဲဒါဆိုရင်နှခမ်းပြန်တတ်မယ်ဤသို့အားဖြင့်အတိတ်နှင့်ပစ္စုပ္ပန်လောကီကုသို့ကဲနံပါတ်6ပု္ပ္ပစာကြတော့ကျမတို့ယူရာတဝက်မယူရာတဝက်ပါအောင်မယ်ကဲဖတ်အောင်ดาวมีนซองเล่เพ็ดไล24ปิสิโอปิสิปิสิโอบัดอาลิโอสวาตบอตุยาป้องซี้ไล่หินဖြစ်တယ်ဆိုတော့600ဒီဝေဖန်ကန်းကိုရေးခိုင်းတာပဲနားလဲတယ်เนาะအဲ့တော့ကျမတို့ဟလာနောက်တစ်ပိုင်းကရူပဇီဝိတိန်တရေပစ္စည်းရဲ့ပစ္စယပန္နဓမ္မဆိုတော့မရနိုင်ဒါတော့ဘလို့မှမရနိုင်ဒါကိုထားလိုက်ကြစို့เนาะအဲ့ဒါတော့ကျမတို့တင်လို့လည်းဘလို့မှမဖြစ်တော့ဒါဆိုရင်ကျမတို့ကပစ္စည်းပစ္စယပန္နအာလိယောဆိုတာသဘောတူရာဆိုရင်နန္ဒီနံအာဟုတ်လားနန္ဒီနံယုတ်အာဒါတွေယူရမှာရတယ်เนาะကဲနံပါတ်9ပု္ပ္ပစာဒါတစ်ဖြက်ပေါ့เนาะဒါတစ်ဖြက်ပြီးတဲ့အခါအစိုးတော်ဤအတန်ဟူသည်မိသည့်တတ္ထပညာဖြစ်ပါသည်နည်းလို့ပြောတဲ့အတွက်နာမပညာထဲကရှင်းရမှာဆိုတော့အစိုးတော်ဆိုတာမရှိဘူးအတန်ကရှိတယ်ဆိုတော့မရှိနဲ့ရှိကိုတွဲထားတဲ့အတွက်အဝိဇ္ဇမာနေနာသတိထားအောင်တော့ရှိနဲ့မရှိကိုရေးတဲ့အခါမရှိရှိကိုရေးတဲ့အခါကျရင်ပရမတ်တရားအနေနဲ့မရှိတာတွေပဲပေါအောင်လုပ်နော်ကိုမရှိနဲ့ရှိဒီလိုလေးရေးရမှာမဟုတ်ဘူးเนาะနောက်တစ်ချက်ကအောက်ပါသူကတရကြီးပဲမေးသွားတယ်အောက်ပါတရပညာတို့ရဲ့အမိကိုလဲတိကျစွာပေါ်ပါတဲ့စေတနာကိုဘယ်နှလုံးဖြတ်မလဲဒီလုံးမှဖြတ်လို့မရတော့ပရမတ်နေနဲ့ရှိလားရှိရင်ပါလေဝိသမာနပညာမြန်မာမြန်မာကိုဘယ်နှလုံးဖြတ်မလဲဘယ်နှလုံးဖြတ်လို့ရလဲဖြတ်လို့မရဘူးဒါဆိုရင်ရှိလားအဝိဇ္ဇာမာနပညာတကယ်လို့စဉ်းစားကြည့်အောင်ဉာဏ်ရဲ့မာရဲ့ဖြတ်ချင်ရောမရဘူးလားဉာဏ်ဆိုတာပရမတ်နေနဲ့မရှိဘူးမာဆိုတာတော့ရှိတယ်အဲ့လိုဖြတ်ရင်လည်းရတာပဲဟုတ်တယ်လားမာလားစီရှိတယ်နော်ဟုတ်လားအဲ့လိုစဉ်းစားတာဘေလူဝဘေလူဝဆိုရင်မင်းသားလားဘေလူဝကိုဖြတ်လို့မရဘူးဒါကြောင့်ဘေလူဝဆိုတာဒီအဝိဇ္ဇာမာနာပညာဟုတ်ပြီအမေကိုနေရာလဲထက်နေတော့လေဆရာတော်တွေလဲလေဘာလုပ်လဲဆိုတော့မေးမေးနဲ့အကုန်လုံးစုံလာတာပဲเนาะကဲနောက်တစ်ပုဒ်စာ15မိနစ်ကျန်သေးရယ်เนาะဆိုတော့ကျမတို့2012ကိုကြည့်ကြဆို2012ဆိုတော့စာမျက်နှာ142ကဲမေးခွန်းကြည့်ပါအောင်မအိုးခြင်းလင်းမမွေးနှင့်မေကောနှစ်ပိုင်းမှာမအိုးခြင်းလင်းမမွေးနဲ့ဆိုတာမအိုရာကိုလိုင်းတိုက်အိုရာဒီစရာမွေးတာကဇာတိဟုတ်လားရှင်နောက်တစ်ခါမသေးခြင်းလင်းမမွေးနဲ့ဆိုတော့သေတာကမရဏမွေးတာကဇာတိဒါဒီအဘိဓမ္မာသဘာဝကြမကြဆိုဇာတိရှိရင်စရာမရဏရှိမယ်ဟုတ်လားဇာတိရှိရင်စရာမရဏရှိမယ်ဇာတိမရှိရင်ဆိုဇာတိဟူသောမွေးခြင်းရှိလေအိုခြင်းစရာနဲ့တေခြင်းမရဏကျင်းတည်ဖြစ်မယ်။ဒါကြောင့်ဇာတိဟူသောဟလာမွေးခြင်းမရှိခဲ့လျင်တော့မအိုဘူး၊နာခြင်းအိုခြင်းနာခြင်းဟူသောအိုခြင်းတေခြင်းဟူသောစရာနဲ့မရဏမဖြစ်တဲ့အတွက်မအိုခြင်းလင်းမမွေးနဲ့မတေခြင်းလင်းမမွေးနဲ့ဆိုတာမှန်လား။
Manet, Dane Pimabo. Okay. Nyaswa Piyashindi, Abedi Yarugu, Padesa the Mopa, Sayaho, Horo Mugeba, the Ni, Piesuva, the Ritaro. Jamarua, Padesa the Mopa, Sayahago, Abedi Yahu, Hor the Lelu, Joy. Praise the mover, say ye hi, de ye go ma, Loki say she said, say the thing as any youngness is yellow. De ye go, me ramo, bear de yaru, say ye hello, lenny lesway, what do mao, me dwara. Me go on, lara, no? Okay. Bear de yaru go, praise the mover, say ye how, call the knee soy, wouldn't it be yali, okay, patty jasu, set up it, mammy swim ya. Send me be a quest at all. Go, အဲ့ဒါဒါတွေမင်းနေကြနေမလားဒါကြောင့်ဝိစရာလဲနေတဲ့သဘာဝကိလေသာဝကမဝဝိပါကဝတိကိလေသာဝကြောင့်ကမဝဖြစ်တယ်ကမဝကြောင့်ဝိပါကဝဖြစ်တယ်ဝိပါကဘောမှာကိလေသာတစ်ခါပြန်ဖို့ကမဝတိထက်လို့ဝိပါကဝတိပြန်ရဆိုတာဒီအစမပြအဲ့မှာနံပါတ်1လို့တက်အစမပြဖွဲ့ဆက်အတော်ဟုတ်လားအဲ့ဒီဟာဒီအဲ့ဒါကိုအစမပြဆိုတာနားလည်ပြီနော်ဒါတစ်ချက် ပြီးရင်အဲ့ဒီဝတ္တရားတွေဒီကာမဘုံမှာပဲဖြစ်တာမဟုတ်ရူပအရူပဘုံနေမှာရောမဖြစ်ဘူးလား၃၀တဘုံလုံးမှာမဖြစ်ဘူးလားဒါကြောင့်၃၀တဘုံကိုကာမရူပအရူပလို့ပဲခွဲလိုက်ဘုံ၃ပါးမှာလဲအကျုံးဝင်တယ်ဒီသဘောဒီဘယ်ဘုံမှာမှလွတ်မသွားဘူးဘုံ၃ပါးမှာလဲအကျုံးဝင်တယ်နံပါတ်၃အချက်ကအဲ့ဒီဝတ္တရားတွေဒီဘယ်ကစဘယ်ကဆုံးလဲလို့ပြောလို့မရလောက်အောင် အစလေမရှိတော့ဘယ်နဲ့ချက်လဲသုံးချက်ပြန်ချက်ရအောင်အစမပြဖွဲ့ဆက်အပ်တော့ဘုံသုံးပါး၌အကျုံးဝင်တော့အစလေမရှိတော့လိုက်တာလိုက်ကြစို့ကိလေသာဝကမ္မဝဝိပါကဝသုံးပါးသောဝတရားတို့ကိုဒါပဲ သုံးပါးသောဝတရားတွေကိုဘာလို့ခေါ်လဲပရိသတ်မောပါဆေယဟဒါဆိုရင်ဝိလေဝသုံးပါးကိုလက်သိမ်းဝင်းအောင်ထားပြီးတော့သုံးပါးသောဝတရားတွေလိုင်းတားလိုက်ရင်ဒါပဲပေါ့ဒါဆိုရင်ကျမတို့ပြန်ကြည့်မယ်ပရိသတ်သမုပ္ပါဆေယဟဟုဟောတော်မြတ်နိခဏလေးမြတ်စွာဘုရားရှင်သည်အဘယ်တရားတို့ကိုပရိသတ်သမုပ္ပါဆေယဟဟုဟောတော်မူပါသနည်း ကြမင်းအစမပြဝေဆတ်ဘုံသုံးပါး၌အကျုံးဝင်သောအစလဲမရှိသောသုံးပါးသောဝတရားတို့ကိုမြတ်စွာဘုရားရှင်သည်ပရိသတ်သမုပ္ပါဆေယဟဟုဟောတော်မူခြင်း ယမင်းမဲ့တေချာကျဲအောင်မယ်မြတ်စွာဘုရားရှင်သည်အဘယ်တရားတို့ကိုပရိသတ်သမုပ္ပါဆေယဟဟုဟောတော်မူခဲ့ပါသည်နိသေမေယျဝေဆတ်အပ်သောဘုံသုံးပါး၌အကျုံးဝင်သောအစလဲမရှိသောသုံးပါးသောဝတရားတို့ကိုပရိသတ်သမုပ္ပါဆေယဟဟု ယေစွာဘုရားရှင်ပါဟောတော်မူခဲ့ပါသုံးသုံးမှတ်တာသုံးသုံးမှတ်တာဟုတ်လားအဘယ်တရားတို့ကိုယေစွာဘုရားရှင်သည်ပရိသတ်သမုပ္ပါဆေယဟဟုဟောတော်မူပါသနည်းအစမပြဖွဲ့ဆက်အပ်သောဘုံသုံးပါး၌အကျုံးဝင်သောအစလဲမရှိသောသုံးပါးသောဝတရားတို့ကို အဲ့တော့မှာဆာမွေးကြတော့မှာသုံးပါးသောဝတရားကိုကိုယ့်အကိုလက်သေးခွင်းလေးနဲ့ဖော်ရေးလိုက်ဟုတ်ပြီနော်ဒါပေမဲ့အဲ့ဒီဝိကိုမှန်အောင်ရေးရမယ်နော်သုံးပါးသောဝတရားမှာကိလေသာဝကမ္မဝိပါကဝမှန်အောင်ရေးရမှာဒါကိုလွဲပြီးတော့ကိလေသာဝဝိပါကဝကမ္မဝဆိုမရဘူးနော်
ตสะไตตวามะอะเสมะเป็ดพั่วสะเตซูเรียกิเลสาวุกะพ้งเนกัมมาวุกะลุ่ดเตลุ่ดเตด้วยจาวิปากาวุกะยะเรยะเรวิปากาซูเรกาวญูซูจูริบอมากิเลสากะตะคะเปลี่ยนพ้งเนพ้งเนอะคามากันนี่แท้ลุ่ดลุ่ดพี่รอตะคะวิปากาวุอะห่าโหลาละอะเสมะเป็ดพั่วสะเลอะโตသောဘုံသုံးမှာမှာအကျုံးဝင်သောအစလည်းမရှိအစလည်းမရှိသောဆိုတာဘာလို့ပြောလဲကိလေသာဝတ်ကစတာလားကမ္မဝတ်ကစတာလားဝိပါကဝတ်ကစတာလားဆိုတာအစရှိလို့မရဘူးကျမတို့ဝိပါကဝတ်ပေါ်မှာမူတည်ပြီးတော့အခုဆိုရင်ကောင်းကျိုးတွေရမယ်အခုဒါကျမတို့ဆိုတာကောင်းကျိုးကောင်းကျိုးရရင်ဒီလိုဘဝမျိုးလေးကိုထပ်မလို့ခြင်းဘူးလားအပယ်ကိုမသွားခြင်းဘူးလေအပယ်ဆိုဆိုးကျိုးတွေလာမယ်တရားမသိဘာမသိဘဝတွေလည်းမနေခြင်းဘူးဆိုတော့ဒီဝိပါကဝတ်ပေါ်မှာကျမတို့ကနောက်ထပ်ဓာမျိုးဘဝတွေသည်ညင်လဲညင်ရမယ်ယင်လဲယင်ကျင်နေဆိုတော့အဲ့ဒီမှာအဲ့ဒီဘဝတွေကြလဲအိုခြင်းနာခြင်းတည်ခြင်းတွေလာမယ်ဆိုတာမသိအောင်အဝိဇ္ဇာဖုံးဖုံးတော့အဲ့ဒီဘဝကိုလိုခြင်းလိုခြင်းပြီးဆွဲလန်းဆွဲလန်းတော့အဲ့ဒီဘဝရရရောက်ကြောင်းဤကောင်းမှုကြောင့်ဆိုပြီးတော့ထက်လို့လို့တော့တခါရပြန်တော့အဲ့ဒီပေါ်မှာထက်သွားနေအစလဲမရှိတော့သုံးပါတော့ဝတရားတို့ကိုသမုတ်ပတ်စေယဟဟုပြီးအောင်သွားလိုက်ပါဦးမယ်နော်5မိနစ်လို့သေးတာပဲတိ့ဓမ္မမိတ်ဆိုတော့စောက်တွေတိတ်နေသလားလို့ကျွန်မကလည်းရက်တော့ကဲနံပါတ်1နံပါတ်5ကိုသွားအောင်ယေဖရာရှင်ကိုလှွားတော့မယ်အပိုင်းเนาะလှွားတော့မယ်အပိုင်းမိမယ်ကျမတို့ကရသလောက်ကိုရှူမယ်ဆိုအောက်တစ်ပိုင်းကသဟဇာတာဒီဗတိပစ္စည်းရတွေပါဝင်ခွင့်မရှိတဲ့ဆိုတော့ဘလို့မှယူလို့မရအောင်ထားလိုက်ကြဆိုဒါပေမဲ့အပေါ်တပုတ်ကိုနည်းနည်းလေးဖြစ်ညစ်စဉ်းစားကြည့်အောင်ဖျားရှင်ကိုရှီခိုးပူဇော်သူတဥိတန်တန်၌ဖြစ်တဲ့ပစ္စည်းပစ္စည်းဥပန်ဆိုဖျားရှင်ဆိုတာလိုင်းတားလိုင်းမြတ်စွာဘုရားကိုအာယုံပြူတာမဟုတ်ဘူးလားအာယုံပြူတဲ့နေရာမှာဖျားသည်ဟူသောအာယုံသည်အာရမဏဖြစ်မှာပေါ့ဟုတ်တယ်လားပြီးတော့ဖြစ်တဲ့ရှ िख ောပုဇော်သူတန်တန်မှာဖြစ်တဲ့ပစ္စည်းဆိုတာပစ္စည်းအနေနဲ့ပြောရင်အာရမဏပစ္စည်းပေါ့ပစ္စည်းပံဆိုရင်ဖျားရှင်ကိုရှ िख ောနေတယ်ဆိုရင်မာကုတ္တစိတ်ရှိပါမရဘူးလားမာကုတ္တစိတ်ပါစေတသိက်ဘလောက်ရှင်လဲ33ဆိုတာဝိရတိအပ္ပမညာမပါအဲ့ဒီလောက်လေးတော့နည်းနည်းလေးဖြည့်စက်တုပ်လေးလုပ်လို့ရတယ်ဟုတ်လားသဘောပြောပြတာဟုတ်လားဒီမှာကြည့်လိုက်ရင်ဖျားရှင်ဒီအာရမဏပစ္စည်းဖြစ်ပါသည်ဆိုအာယုံလေဖျားရှင်ဆိုတာဓမ္မယုံနဲ့ပါမှာပေါ့ဟုတ်လားဟုတ်လားဓမ္မယုံလားရူပယုံလားဘာလို့လဲဟမ်ဖျားရှင်ကဘာလို့ဓမ္မယုံနဲ့ပါတာဟမ်ရူပယုံဖျားရှင်ရဲ့ရူပယုံယုတ်တ္တရယုံယုတ်မဟုတ်တော့ဘူးဒါဖျားရှင်ဆိုတဲ့ပြညတ်ကိုအာယုံပြုတ်သွားတာပြညတ်ဖြစ်သွားပြီဒါကြောင့်ဓမ္မယုံပေါ့အာရမဏပစ္စည်းမာကုတ္တစိတ်စေတသိက်အဲ့ဒါလေးလောက်တော့တချောင်းတချောင်းယူရင်တော့ရသွားရင်ငါးမှတ်လောက်တော့ရသွားမှာဟုတ်ပြီနော်ထားလိုက်တော့အဲ့ဒီပု္ပ္ပာတတ္တပိုင်းပိုင်းလှုပ်လိုက်ကြဆိုနော်ကဲနံပါတ်6အဲ့ဒီပု္ပ္ပာလေးကိုစက်တာပေးလိုက်ကြဆိုအဲ့ဒါတော့ကျမတို့ကြက်လိုက်ကြပြီနော်အဲ့ဒီမှာကြည့်အောင်အချိန်ကာလအလိုက်တဲ့အမီအမျိုးမျိုးရသောရုပ်စုလေအဲ့ဒီလိုင်းတားပါလားရှင်အချိန်ကာလအလိုက်အမီအချိန်ကာလအလိုက်ဆိုပြီးညှားလေးချိုးအမီအမျိုးမျိုးရသောရုပ်စုရုပ်စုလို့ပြောတဲ့အတွက်အဲ့ဒီရုပ်စုရဲ့ရတဲ့အမီနဲ့ကာလကိုဖော်ပါဆိုရင်ဒါကျမတို့သင်ရမယ်ပဋ္ဌာန်းထဲမှာတစ်ခုသင်ရမယ်အဲ့ဒါဒီအဲ့ဒီရုပ်စုဒီသဟဇာတာရုပ်ပဲသဟဇာတာရုပ်ဒီပဋိသင်္ဍေအခါပဝတိအခါခွဲပဋိသင်္ဍေအခါဆိုလို့ရှိရင်ကမ္မဇရုပ်ကိုကောက်ရတယ်ဆိုလို့နေတာဘာလို့ပြောလဲဆိုရင်ပဋိသင်္ဍေအခါဆိုတော့တွေ့ကြည့်ကျမတို့စာကြည့်မယ်ပဋိသင်္ဍေအခါမှာကျမတို့ပဋိသင်္ဍေစိတ်စိတ်တသိမ့်နဲ့အတူတကွဖြစ်တာကမ္မဇရုပ်ဟုတ်လားဒါလေးပဲပဋိသင်္ဍေအခါမှာပဋိသင်္ဍေစိတ်စေတသိမ့်နဲ့အတူတကွဖြစ်သောယုတ်မှာ
အဲ့ဒါကိုတဟဇာတယုတ်လို့တော့မယ်ခုပဝတိအခုချိန်ကပဋိသင်္ဍေလားပဝတိလားပဝတိအခါမှာစိတ်စေတသိက်တွေနဲ့အခုကျမတို့မာကုသို့စိတ်စေတသိက်တွေနဲ့အတူတကွဖြစ်နေတဲ့ယုတ်ကစိတ်တဇာယုတ်ဒါပဲဒါဆိုရင်တဟဇာတယုတ်ဆိုဒီမှာပဋိသင်္ဍေအခါကမ္မဇာယုတ်ပဝတိအခါစိတ်တဇာဒါကြက်လို့မရဘူးလားအဲ့ဒါလေးတော့ကြက်လိုက်စေခြင်းလေရပြီနော်ကဲနောက်တစ်ခါ24ပစ္စည်းတွေကိုပရမတ်အနေနဲ့အချင်းချုပ်ပါဆိုကြောင်မထွက်သွားနဲ့ပဋ္ဌာန်း24ပစ္စည်းကိုပရမတ်အနေနဲ့အချင်းချုပ်လိုက်ရင်ပြည့်ညတ်ကဲနာရယ်ရုပ်ကဲပဲရှိမှာလေဟုတ်လားဟုတ်လားစိတ်စေတသိက်နိဗ္ဗာန်နံရုပ်ကရုပ်နည်းနည်းပရမတ် of sorry တွေ့လားကြောင်တာတွေ့လားကျမတော်မှားသွားပရမတ်အနေအချင်းတွေ့သလားမလီပရမတ်အနေအချင်းဆိုလိုင်းတားလိုက်အမလီရက်ဆက်တယ်ပရမတ်အနေအချင်းအချင်းချုပ်တယ်ဆိုတဲ့အတွေ့အကြောင်းပြည့်ညတ်ထဲလို့မရဘူးအဲ့ဒီမိကွန်စတာပဲဓမ္မမေရှင်ရပြီနော်ပြည့်ညတ်တို့ဤသဘောသွားကိုလေ့လာထားသူဖြစ်ကြသည့်အာလျော်စွာအောက်ပါဝေါ်ဟာရာတို့၌ဖြစ်တင်သောတတ္ထပြည့်ညတ်အမိတို့ကိုအကြောင်းပြ၍ပြည့်စုံစွာပြေးပါဆိုကြက်တွန်တန်သည်တတ္ထပြည့်ညတ်မှာကြက်ကဲတွန်တန်ရဲ့ကြက်ကမရှိဘူးတွန်တန်ကရှိတယ်မဲ့ပုဂ္ဂိုလ်ဆိုရင်မဲ့ကရှိတယ်ပုဂ္ဂိုလ်ကမရှိလောဘဒေါသဆိုရင်လောဘလည်းရှိတယ်ဒေါသလည်းရှိအဲ့ဒါကိုရှင်းပြပါဆိုရှင်းပြတတ်ပြီပေါ့နော်ကဲဒါဆိုဒီနေ့ဒီလောက်နဲ့ရက်ကြမယ်ဓမ္မမိတ်ဆွေတို့နဲ့ဘယ်နေ့ပြန်ဆုံမလဲအင်္ဂါနေ့မဟုတ်ပါဘူးခုပစ္စည်းပိုင်းက3ရက်နေ့နော်3ရက်နေ့နောက်တစ်ပတ်စနေโอเคပြီးတဲ့လောက်ဒီပြန်ချက်တာနော်ကိုယ့်အကူတန်တူဘလေးဆွဲပြီးတော့ကြက်နော်30လုံးသမားပြင်မှန်းနေနော်ကဲဓမ္မမိတ်ဆွေများနှုတ်ဆက်ပါမယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နဲ့ဖြာကျမ်းမာချမ်းသာကြပါစေတက်ရှိကျမ်းမာစွာဖြင့်တော်ကောင်းတရားများစတဲ့တဘူပွားတူအားထုတ်ကျင့်ကြံနိုင်ကြပါစေကဲဒီနေ့အမြတ်မဝင်နဲ့ဗုဒ္ဓပြေဆို